Satan ye a chao song do a ya ga bi lo so Yesu ye a tin do ko tu a chao song phit de ba lo ai ye Yesu ye a tin do ga be tu ye nai ngan ko phyu phit me so Satan ga ti de tu chao Satan ga le tu ye pit mat a lo ko a tin do paw ma la tha bro ni dai pit mat ni ne pit ni da chit ba de da mai wan myo sia tin do ga tin ga ba le so Satan ga chin lo ko pit le le chin lo aung pwae khan ni le phit de Satan ga chin lo ko tai le le chin lo pu aung min le le phit de hallelujah ဘာဖြစ်လို့လဲဖယားသခင်ရဲ့အသင်းတော်ဟာလူပညာနဲ့တိဆောက်လို့မရဘူးဖယားတကူနဲ့ပဲတိဆောက်မှာဖြစ်တယ်လူရဲ့ပြောနိုင်တဲ့အစွမ်းစကလုံးအစွမ်းတတ်တဲ့နဲ့ဖယားရဲ့အသင်းတော်မတိဆောက်ဘူးဖယားရဲ့နိုင်ငံတော်ဒီစကားနိုင်မတိဘူးတကူနိုင်တိတာဖြစ်တယ်အဲ့ဒီဖယားသခင်ရဲ့တကူကိုရလာဖုန်းလုံးနဲ့ဖြစ်တော့ဖျားမျက်နှာတကယ်ရှာတဲ့လူဖြစ်တော့မယ်ဖျားသခင်ကိုကျွန်တော်နဖူးတွိတွိတွိချင်တယ်ဖျားသခင်စရည်ပေါ်ပါခြင်းမရမချင်းကျွန်တော်ဆူတောင်းမယ်မုန်တီခြင်းဒီတဝန်တူခြင်းဒီမနာလိုခြင်းဒီအန်ဆောင်ခြင်းဒီအညှူးထားတာဒီမကောင်းမခြင်းကဆူတောင်းမယ်လက်ဝါးကလည်းကနေခွန်းတော့ခွန်းတကယ်လို့အဲ့ဒီခွန်းလို့ခြင်းကကျွန်တော်စရည်တစင်စီးခြင်းခြင်းလွတ်လပ်ခြင်းမရှိမချင်းငါဆုတောင်းမယ်ဝိညာဉ်ရမှာတကယ်ထူပေါင်းမှုရအောင်ငါဆုတောင်းမယ်ဆိုဆုံးဖြတ်ချက်တင်းနေဖျားရခဲ့နိုင်ငံတော်တိဆောက်ဖို့ You gotta let him, you gotta let him shine Yeah, yeah You gotta let him shine Oh, yeah Gotta let him shine ဆလမယဉ်တဲ့ချင်းကြီးစွာတယောက်စီတိုင်းပေါ်မှာတက်ရောက်ပါစေ။ hallelujah ကျွန်တော်ဘုရားသခင်ကြီးစွာတော်ကိုအထူးပဲချီးမွမ်းပါတယ်။ဒီနှစ်ဒီအသင်းတော်ရဲ့၃နှစ်မြောက်ကြီးစွာတော်ချီးမွမ်းတဲ့နှစ်ပတ်လည်အစီအစဉ်မှာကျွန်တော်ကိုဖိတ်တဲ့အတွက်ကြောင့်အထူးပဲကြီးစွာတင်နေဂုံလဲယူတယ်ဝမ်းလဲတအားဝမ်းမြောက်တာဖြစ်ပါတယ်။ပြီးတော့ဘုရားသခင်ကလည်းကျွန်တော်တို့ကိုမဆပါစေအထူးတကွာကောင်းချီးပေးမယ်လို့ယုံကြည်ပါတယ်။သုံးနှစ်တာလုံးလုံးကျွန်တော်တို့ကိုပို့ဆောင်ခဲ့တဲ့ဘုရားခင်နာမတော်ကပါဆက်ဆက်ဘုန်းကြီးပါစေ။ယေရှုကပြောပါတယ်။ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မယ်။မရဏနိုင်ငံရဲ့တကားတို့ဒီဤထွက်သင်းတော်ကိုမနိုင်ရဘူးဆိုတဲ့ခရစ်တော်ရဲ့ဂတိတော်အမှန်တကယ်တည်နေတာဖြစ်ပါတယ်။ဒီသုံးနှစ်တာကာလအတွင်းမှာအခက်ခဲမှုတွေရှိခဲ့မယ်။တုံလုတ်ခဲ့မယ်။ခြောက်ခြားခဲ့တဲ့အချိန်တွေရှိကောင်းရှိလိမ့်မယ်။သို့တော်ခရစ်တော်ကလည်းဂတိပေးပါတယ်။မရဏနိုင်ငံရဲ့တကားဆိုရက်ချင်းချောက်မှုတွေလာရောက်တိုက်ခိုက်မှုတွေဒီနေ့စာတန်ရဲ့အကြောက်ဆုံးသောအရာကဘယ်လိုလဲဆိုရက်ယေရှုရဲ့အသင်းတော်ကိုသူအကြောက်ဆုံးဖြစ်တယ်။ဘာဖြစ်လို့လဲ။အဲ့ဒီယေရှုရဲ့အသင်းတော်ကပဲသူ့ရဲ့နိုင်ငံကိုဖြိုဖျက်မယ်ဆိုတာစာတန်ကသိတဲ့အတွက်ကြောင့်စာတန်ကလည်းသူ့ရဲ့ပြစ်မှတ်အလုံးကိုအသင်းတော်ပေါ်မှာလာထားပြီးတော့နေ့တိုင်းပြစ်မှတ်နေနဲ့ပြစ်နေတာဖြစ်ပါတယ်။ဒါပေမဲ့ဝမ်းမြောက်စရာသတင်းတော်ကသတင်းကပါလဲဆိုရက်စာတန်ကကျွန်တော်တို့ကိုပြစ်လေလေကျွန်တော်တို့အောင်ပွဲခံနေလေဖြစ်တယ်။စာတန်ကကျွန်တော်တို့ကိုတိုက်လေလေကျွန်တော်တို့ပူအောင်မြင်လေလေဖြစ်တယ်ဟာလေလုယာဒါဆရာတယောက်ကပြောလေတိုက်ပွဲမရှိရင်အောင်မြင်ခြင်းဆိုတာမရှိဘူးတဲ့ဆိုတော့ကျွန်တော်တိုက်ပွဲခံရတယ်ဆိုတာကကျွန်တော်ရှုံးမှုမဟုတ်ဘူးတာရွေးကျွန်တော်အောင်မြင်မှုဖြစ်တယ်တာရွေးတရဖူဆောင်းဖို့အတွက်ဖြစ်တယ်တာရွေးအောင်ပွဲခံဖို့အကြောင်းကျွန်တော်တိုက်ပွဲကြုံရတာဖြစ်တယ်ဒါကြောင့်ဒီနေ့စာတန်ကအသင်းတော်ကိုနှီးမြှုပ်ဆောင်နဲ့တိုက်တယ်အားငယ်သွားအောင်နေနေလက်ပန်းကြသောစိတ်အားစိတ်ဓာတ်ကြသောနှီးမြှုပ်ဆောင်နဲ့လုပ်ပေမဲ့ဒီနေ့အသက်ရှင်သောယေရှုရဲ့အသင်းတော်ဟာအသက်ရှင်တဲ့အသင်းတော်ဖြစ်တဲ့ကြောင့်တိုးပွားလာမှာဖြစ်တယ်။ Hallelujah. Praise the Lord. ကမ္ဘာပေါ်မှာသက်ရှိတဲ့အရာအလုံးကတိုးပွားနေရှိတယ်။တစ်ပင်တပင်လည်းအသက်ရှိတဲ့ကြောင့်တိုးပွားလာတယ်။ပန်းမာလာတွေလည်းအသက်ရှိတဲ့ကြောင့်တိုးပွားလာတယ်။တလိษံတရားစလူတော်ကားစအသက်ရှိလာတဲ့အခါမှာကြီးထွားလာတာဖြစ်တယ်။ဒါကြောင့်ဒီနေ့အသက်တကာတို့ရဲ့အရှင်ဖြစ်တဲ့ယေရှုရဲ့အသင်းတော်ဟာမကြီးပွားစရာအကြောင်းမရှိဘူး။မတိုးတက်စရာအကြောင်းမရှိဘူး။ခက်ခဲမှုမျိုးစုံကြုံရပါလိမ့်စေ။အားတိုးစေပဲဖြစ်လိမ့်မယ်။ဟာလေလုယာ။အာမင်။အဲ့ဒီခက်ခဲမှုတွေကအသင်းတော်အတွက်အားစေတစ်ခွက်။ဟာလေလုယာ။ကျမ်းမာရေးအားစေတစ်ခွက်ဖြစ်တယ်။ဒါကြောင့်ဒီနေ့ဖျားရဲ့ကြီးစွာကြောင့်ဒီမှာရှိတဲ့
အတင်းတော်လေးလည်းပဲဒီနေ့အထိသုံးနှစ်တိုင်တိုင်အောင် unover ရပြောခဲ့ပို့ဆောင်တယ်ဆိုတာကျွန်တော်ကြားနေရတယ်တွေးနေရတယ်ကျွန်တော် website ကနေလည်းကျွန်တော်လည်းကြည်တတ်တယ် hallelujah ခင်ဗျားတို့ကကျွန်တော်ကိုကြည်ဘူးမလားတော့မဆိုကျွန်တော်ကြည်တတ်တယ်ခင်ဗျားတို့ခင်ဗျားတို့မျက်နာတွေမြင်တယ် praise the lord oh ဘုရားခင်အတူပါရှိတယ် hallelujah ဆိုတော့ဘုရားခင်နာမတော်ကပါဆက်ဆက်ပုံကြည့်ပါစေလို့ဆိုတော့ဒီနေ့ကိုခိုင်ပြီးပြောတယ်အေမီဘပြောတယ်ဒီ season ပြီးရင်ကျွန်တော်အတွက်လည်းအလူငွေကောက်ပေးမယ်ဆိုတော့ကြားရတဲ့အတွက်ကြောင့်အထူးပဲဝမ်းသာပါတယ်ကျွန်တော်အနည်းငယ်အဲ့ဒါလည်းနည်းနည်းပြောချင်တာကကျေးဇူးလည်းအများကြီးတင်ပါတယ်ဘာလို့လဲဆိုတော့အားလုံးရဲ့ဆူတောင်းပေးခြင်းနဲ့အားလုံးရဲ့ကျေးဇူးတော်ကြောင့်ပံ့ပိုးကူညီခြင်းအပြင်ကျွန်တော်တို့ဒီနေ့ထိမတ်တည့်ရပြော့ခြေတက်နိုင်တယ်ဆိုတာကျေးဇူးတင်စွာနဲ့ပြောပြလိုတာဖြစ်ပါတယ်လို့1982ခုနှစ်မှာဘုရားသခင်ကကျွန်တော်ကိုယူပါယုံပေးထားတာဖြစ်ပါတယ်အဲ့ဒီယူပါယုံကဘာလဲဆိုတော့အဲတနေ့တော့ခါတွင်ကျွန်တော်ချစ်တော်အမိမြန်မာပြည်ကြီးကယေရှုကိုတည်တဲ့အတိုင်းပြည်ကြီးဖြစ်လာမယ်ဆိုတဲ့ယူပါယုံဖြစ်ပါတယ်ဟာလေလုယာမြန်မာပြည်မှာကျွန်တော်လူဦးရေအပြင်တန်ပေါင်း55တန်းလောက်ရှိပါတယ်ဒါပေမဲ့ကျွန်တော်ချစ်တဲ့အမိမြန်မာပြည်ကအသက်ရှင်တဲ့ဘုရားကိုတည်လာဖို့ဆိုတာကျွန်တော်ရဲ့ဆုတောင်းခြင်းဖြစ်ပါတယ်ဒါပေမဲ့တနေ့ကျွန်တော်လူခွန်သားနဲ့ကြည့်မယ်ကျွန်တော်တွေကခရိယံယုံကြည်သူဆိုတာကလက်သုပ်စာပဲရှိပါတယ်မပြောစလောက်တဲ့လူနည်းစုပဲဖြစ်ပါတယ်ဟောအသက်ရှင်တဲ့ထာဝရဘုရားတကယ်တည်ပြီးကိုးကွယ်တဲ့လူနည်းတဲ့နည်းသေးတယ်ကျွန်တော်လည်းဆိုတော့ဘယ်လူနည်းနဲ့ဖြစ်မလဲကိုရောလို့နေတဲ့ခါဘုရားခင်ပြောပါတယ်ဘူချီအဖြစ်မဟုတ်ဘူးတကောအာနာအဖြစ်မဟုတ်ဘူးငါဝိညာဉ်တော်အဖြစ်ဖြစ်ရလိမ့်မယ်ဆိုပြီးတော့အဲ့ဒီယူပါယုံနဲ့ဘုရားခင်ကဒီနေ့ကျွန်တော်တို့အသင်းတော်တိဆောက်ခွင့်ပေးခဲ့တယ်အဲ့ဒါနဲ့ဘုရားသခင်ကကျွန်တော်ကိုဖွင့်ပြတဲ့အတိုင်းရန်ကုန်မှာလွန်ခဲ့တဲ့အဲနှစ်ပေါင်း22နှစ်နောက်1989ခုနှစ်တုန်းကစက်တင်ဘာလ13ရက်နေ့မှာကျွန်တော်ရဲ့အမကြီးဖြစ်တဲ့ဒေါ်ဇမ်ချင်းဒီမှာချင်း12ဤနူချင်းကိုရဲ့အမကြီးရဲ့အိမ်မှာလူ9ယောက်နဲ့ကျွန်တော်တို့ကန်ဘဲမှာစားခဲ့ပါတယ်ဆွန်ဘတ်ထဲမှာဖြစ်ခဲ့တယ်တရားစင်ရတဲ့ရက်ကွက်မှာဖြစ်ခဲ့တယ်မြူးညီးမြို့စုံနဲ့ကျွန်တော်တို့အတိုက်ခံရခဲ့တယ်။ကြောက်ခင်းနဲ့ပေါက်ကြတယ်။အမျိုးမျိုးကျွန်တော်ဖျားရှိကိုယ်တိုင်ကျွန်တော်ကိုမောင်းထုတ်ခံရတယ်။တခါကဒုတ်နဲ့ရိုက်ပုတ်လာကြတယ်။ဟိုရက်တန်းကရက်ပါမရက်လို့ရှင်သွားပါဒီရက်ွက်ထဲမှာမနေတော့နဲ့တော့ဆိုအပြင်အမျိုးမျိုးရှိခဲ့ပြီမယ်။ခုနကကျွန်တော်ပြောသလိုတိုက်ခံမှုကကြီးမားလေလေအောင်မြင်မှုကကြီးမားတာဖြစ်တယ်။မျက်ရည်တွေကျခဲ့ရလေလေဝမ်းမြောက်ခြင်းမျက်ရည်လေတနည်းပြန်ကြလာတာဖြစ်တယ် hallelujah ဝမ်းနေခြင်းမျက်ရည်နဲ့ပဲအဆုံးသတ်စေတဲ့ဘုရားသခင်မဟုတ်ပါဘူးဝမ်းမြောက်ခြင်းအောင်မြင်ခြင်းမျက်ရည်နဲ့အဆုံးသတ်စေတဲ့ဘုရားသခင်ဖြစ်ပါတယ် hallelujah အားနဲ့ကျွန်တော်တို့အခု22နှစ်ရှိပါပြီဘုရားသခင်ကြီးစုတော်ကြောင့်အဲ့ဒီယူပါယုံတပြေးပြေးဘုရားသခင်ပြည့်စုံစေပြီကျွန်တော်ဆူတောင်းတယ်ကိုရောဒီကံဘက်ချောက်ခင်းနဲ့ပေါက်တဲ့နေရာနေမြုပ်ထဲမှာငါထပ်တော့မြင့်တဲ့တိုက်ကိုပြောင်းခြင်းနဲ့မဆပါဆူတောင်းတယ်ဘာဖြစ်လို့ငါတက်လို့ကျွန်တော်တို့ပြောရလဲဆိုတော့ကြောက်ခင်းနဲ့ပေါက်လို့မမီအောင်အဓိကယူမှန်ချက်ကကြောက်ခင်းနဲ့ပေါက်လို့ရှင်လုံးဝမမီအောင်အဓိကအဲ့ဒါအပေါ်လဲတက်ချင်လို့မဟုတ်ပါဘူးကြောက်ခင်းနဲ့မမီအောင်အဲ့ဒါအဓိကဆိုငါထန်းဆိုဆူတောင်းတဲ့ခါဘယ်ရောက်အနောဘွယ်နမိတ်ခန္ဓာနဲ့ကျွန်တော်တို့ကိုမြုပ်သေးကိုပို့ပြောင်းအောင်မဆခဲ့တယ်ပတ်စံမရှိဘူးအဲ့ဒီတော့ကျွန်တော်တို့အလူငွေကောက်တဲ့ခါမှာ35ကျပ်တန်25ကျပ်တန်85ကျပ်တန်ဒီတရားဝင်ငွေဖြစ်ကနေရက်ဆိုင်ခါစဆိုတော့တနင်္ဂနွေနေ့မနေ့မနေ့အလူငွေကောက်တဲ့ကောင်မှာ100လောက်ပဲရတယ်အခု100ဆိုတော့ဒေါ်လာနဲ့တွေ့နေမလားမဆရာမင်းတို့လဲ10ပြားတောင်မှရှိဦးတယ်နော်ဘယ်လိုပဲတို့ဘလူးနဲ့ကျွန်တော်အသက်ရှင်ခဲ့လဲတောင်နားမလဲတော့ဆိုချီးဆိုတော့ကျွန်တော်အဲ့ဒီကအဲ့ဒီငါးထပ်တိုက်မြုပ်ထဲတိုက်ကိုငါးမယ်ဆိုတဲ့ခါမှာစပေါ်ကတသိန်းခွဲတောင်းတယ်ကျွန်တော်ရတဲ့အလူငွေကတရာပဲလွတ်တဲ့ပိုက်ဆံကတသိန်းခွဲဆိုတော့ကျွန်တော်တို့တောင်ကြီးပေါ်မှာချီးမတဲ့အခက်ခဲကြီးကကျွန်တော်ရှိမှကာသလူလိုဖြစ်တယ်ဒါမဲ့ယေရှုကပြောတယ်တင်းတို့ဒီယုံမာတော့စိတ်နဲ့ဂိမ့်ပြီးဤတောင်ကိုနေရာအရာမှာယူတော့ပင်လိုင်လိုက်ကြတော့ဟုဆိုရင်တင်းတို့ဆိုတဲ့အတိုင်းချင်မယ်အာမင်တသိန်းခွဲဆိုတဲ့တောင်ကြီးဘလူပြုံမလဲဘလူဖြူမလဲဘလူရှိမလဲလူနီးနဲ့လူအုံနောက်နဲ့စဉ်းစားမယ်ဆိုရင်လုံးဝကြံလို့မမီအသွေးကိုမရှိဘူးအကြံကိုမရှိဘူးစဉ်းစားလို့တော့မမီနိုင်ဘူးသို့တော့ကျွန်တော်တို့ဘုရားသခင်ဒီတတ်နိုင်တော့ဘုရားခင်ဖြစ်တယ်အာမင်လူမတတ်နိုင်တော့မှုကိုဘုရားသခင်တတ်နိုင်တာဖြစ်တယ်လူမကြံနိုင်တဲ့မှုကိုဘုရားခင်အဖြစ်လုပ်ပေးနိုင်တာဖြစ်တယ်ဆိုတော့ဆူတောင်းနေဒူးထောက်တယ်ဆယ်ရက်အစာရှောင်းမယ်ဆယ်ရက်အစာရှောင်းပြီးရင်ကတော့ဘုရားခင်နမိတ်လက္ခဏာတကယ်လုံးမှာပဲဆိုပြီးတော့
တအားယုံကြည်ခြင်းနဲ့ဆယ်ရက်ဆောင်ခဲ့တယ်။ဩတခါမှဆယ်ရက်ဆောင်မစားမသိမဆောင်ဘူးတအားခက်တယ်။ဟာပိုက်လဲစားတယ်။ဩနာညာနိထုတွေကုတော်ပြီးတော့ပြီးတော့ဂတိတော်တောင်းရင်တောင်းကြတော့ရမယ်ဆိုကုတော်တော့စပွဲဒီပိုင်ထုဟုထုဒီထုနဲ့အဲဆုတောင်းတာဆယ်ရက်နဲ့ကြာရောရမယ်လို့တင်တာလုံးဝအရေးအယောင်တော့မပေါ်ခဲ့ဘူး။အာဘယ်လိုမှမဖြစ်အဲ့ဒါမဖြစ်သေးဘူးနောက်တစ်ပတ်နောက်တစ်လဆုတောင်းတာနောက်တစ်ပတ်နောက်တစ်လဆယ်ရက်ဆယ်ရက်တောင်းတယ်ကုရောနောကုရောနောကုရောအသက်ရှင်နေမဟုတ်ဘူးလားဆိုတာဘုရားသခင်အသက်ရှင်တာဒါချိန်သွောစင်ခေါ်မိလိုက်သေးတယ်ကုရောမဆပါနောကုရောကြားတယ်မဟုတ်ဘူးလားဆိုတာအဲ့ဒါမျိုးဆုတောင်းတယ်ဆယ်ရက်နောက်တစ်အစာရှောင်းတယ်ဘယ်လိုမှမဖြစ်လာပြန်ဘူးဒုတိယလာသုံးလကြာရင်လည်းတောင်းတောင်းတယ်သုံးလမြောက်တစ်ခါဆယ်ရက်မပြစ်လာဘူးလေးလရှောင်းနေမပြစ်လာသေးဘူးဒါပေမဲ့တခုတော့အပြေမရပြီမဲ့ဆုတောင်းလေလေယုံကြည်ခြင်းကတက်လာတယ်ရမယ်ရတယ်မရစီရလားကွာအာမင်အာမင်စိတ်ထဲမှာပြလာမရစီရလားကွာဟာလေလုယာဘုရားသခင်ကတကယ်သက်ရှင်တဲ့ဘုရားသခင်ပဲမရစီရလားကွာတောင်းတယ်တောင်းတယ်တောင်းတယ်လေးလ10ရက်တောင်းတယ်9လမြောက်10ရက်တောင်းတယ်မရသေးဘူး6လမြောက်10ရက်တောင်းတယ်မရသေးဘူးမရသေးပြီမဲ့တက်ကြွတယ်ကားနဲ့ခုံနဲ့အဲ့နဲ့လူတွေကဝေဖန်ကုန်ပြီအပြင်မှာဆီယမုန်တောင်တို့အဲ့ဒီတသိန်းခွဲများဖျားသခင်ကမူကောင်းကင်ကနေပါဆယ်ထုတ်နဲ့ချမယ်လို့များထင်လို့လားမသိဘူးစုပဲနင်းကတောင်းတယ်အပြင်လေးပါလေးထွတ်ထွတ်ရှာတာမဟုတ်ဘူးဝေဖန်အကျွန်တော်အပြင်ထွတ်ထွတ်ရှာဖို့ဘယ်မှာသွားရမလဲဟာဘာလို့ဆရာလဲလုတ်တတ်တာလည်းမဟုတ်စီးပွားရေးလည်းလုတ်တတ်တာမဟုတ်မွေးငဲတောင်ရောင်စားတတ်တာမဟုတ်သေးပဲဘယ်လိုလုံးမစီးပွားရေးလည်းမလုတ်တတ်ဘူးတောင်းဖို့ကလွယ်လို့ကျွန်တော်လုတ်တတ်တာဘာမှမရှိဘူးဆိုတောင်းတယ်တောင်းတယ်အာနဲ့တချို့ကအကျဉ်းလာပြီးတယ်ဟိုအတင်းတော်မှာပိုက်ဆံရှိတယ်အခွင့်အရေးတောင်းပါလားဒီအတင်းတော်မှာပိုက်ဆံရှိတယ်အခွင့်အရေးတောင်းပါလားဆိုစေတနာရှင်တွေကလာပြီးအကျဉ်းလာပြီးတယ်ဆိုတော့ဟုတ်ပြီသူတို့စေတနာရှိတဲ့လူတွေအဲ့ဒီအတင်းတော်တွေကိုလိုက်စာရေးတယ်ဒီနေ့အထိပြန်စားမလားသိဘူးဆရာတကားကခက်ခဲလို့နဲ့ကမှာခုလူကလည်းမကူညီခြင်းဘူးဒီလူကလည်းမကူညီခြင်းဘူးဆိုခုလူကိုစိတ်ကောက်ခြင်းတလူလူခုကခုလူကပေါ်မှာစိတ်နာခြင်းတလူလူအမျိုးမျိုးခုအထင်ကြီးတဲ့လူတွေလည်းအထင်ကြီးတယ်လို့လည်းမလာကြဘူးတဲ့လားဒါတို့ကဒါကြောင့်ဘုရားသခင်ကျွန်တော်တို့ကိုဘာသင်ခန်းစာပေးလဲဆိုတာလူအပေါ်မှာမမျောနဲ့ဘုရားသခင်ပေါ်မှာလည်းပြည့်ဝမျောဖို့ဘုရားသခင်တည်နေခဲ့တာဖြစ်တယ်ဟာလေလုယာ praise the lord amen ဆာလန်တီယန်စင်းနဲ့တင်မှာဘာပြောလဲငါ့မှာစခြင်းအကြောင်းဒီပြောဘောဘယ်ကနေပေါ်လာမလဲဆိုတောင်ရိုးတို့ငါမျောကြည့်တယ်တဲ့။ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတော်ထာဝရဘုရားထံတော်ပါမှာငါ့မှာစခြင်းအကြောင်းဒီပေါ်ထွက်ရတယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ရဲ့မှာစခြင်းအကြောင်းဟာရွှေမျိုးဒီစက်နေလာမယ်လို့မပြောဘူး။ဟိုအသင်းတော်နေအသင်းတော်နေလာနေမယ်လို့လည်းမပြောဘူး။ထာဝရဘုရားစက်နေလာမယ်။ဟာလေလုယာလက်ကောက်တီးပါဘုရားကိုချီးမွမ်းရအောင်။အာမင်။ Praise the Lord ။ခင်ဗျားနဲ့ကျွန်တော်မမျောလင်းနိုင်တဲ့နေရာနေဘုရားသခင်ပေါ်ထွက်စေနိုင်တာဖြစ်တယ်။အဲ့ဒါတောင်းတယ်တောင်းတယ်။အဲ့ဒါတတိမအေဂျီတင်းတော်မှာပိုက်ဆံရှိတယ်။သူကချိပါဆံနဲ့တရားကကောင်းကောင်းအကြံပေးတာနဲ့ကျွန်တော်လည်းသွားတယ်။အဲ့ဒီဘာနာကြီးမှုစီမှာသူချင်းကပ်ပါမနဲ့ဆောင်းရေးသူတောင်းတော့အဲ့ဒါဘာနာကြီးမှုဘာနာကြီးမှုဘာပြောလဲဆိုဆင်းမှုတော့အဲ့ဒီဆောက်လုပ်ရေးရံပုံဝေးကျွန်တော်တို့မှာရှိတာကလူတွေကနည်းနည်းစီနည်းနည်းစီပြီးပြီးတော့စုတာတချို့အမျိုးသမီးတွေဆိုရင်သူတို့စပင်ချီတဲ့ကျိုးတွေကတော့ဖြုတ်ပြီးတော့လှူပြီးတော့လူသားတွေကခင်ဗျားကအလကားလာချီလို့မရဘူးတဲ့ဟာလာပြောတယ်ခင်ဗျားမလာရင်ကောင်းတာတဲ့ဟာအဲ့လိုလုပ်လိုက်သေးတယ်မပေးအောင်မကဘူးနဲ့ပြီးတော့လာနေမှလောလဲအာနာစီကတထောင်လက်ဆောင်ပေးမယ်ကျွန်တော်လူချင်းသားတသိန်းခွဲလက်ဆောင်ပေးတာတထောင်ဝမ်းမြောက်ရမှာလဲခက်ဝမ်းနေရမှာလဲခက်ကြားမှာဖြစ်နေတော့အဲကျေးဇူးတင်ပါတယ်ဆိုရပြန်ဝမ်းနေတလားမမင်းနဲ့စိတ်နာတလားမမင်းနဲ့အမျိုးမျိုးအားနဲ့အဲ6လလဲအစာချောင်းပြည့်ရခါမန္တလေးမှာအဲ့လိုပဲချီးမွမ်းကိုယ်ပွဲချင်းတင်တန်းပေးဖို့သွားတာနဲ့အားကျွန်တော်ကရက်ခုံတစ်ဖြောက်ချီးမွမ်းနဲ့တပတ်လုံးလုံးစိတ်ထဲမှာလဲကရင်နဲ့တောင်စဉ်းစားမိတယ်ကရင်နဲ့ပါသွားစဉ်းစားငါဒီမှာကနေတာငါအတင်းတော့ကြောက်ခင်းနဲ့ပောက်ခါနေရတာငါဒီမှာဝမ်းမြောက်ပြီးတော့ hallelujah လုပ်နေတာငါတင်းတော်အမျက်ရည်မခွဲ့နဲ့လူတွေကငါဒီမှာကတာတင်းတော်လာကိုကိုဆန်းစစ်တဲ့ကောင်မကျွန်တော်တခါခါပြောချင်တယ်ကျွန်တော်တို့အခြေအနေကဘေးတိုင်းဝမ်းမြောက်ရမှာမဟုတ်ဘူးအခြေအနေကြော်ပြီးတော့ဝမ်းမြောက်ရမှာဖြစ်တယ်ထာဝရဖျားနိုင်ဝမ်းမြောက်ရမှာဖြစ်တယ်အခြေအနေကဝမ်းမြောက်ဝမ်းနေစရာတအားကောင်းပေမဲ့ကျွန်တော်တို့ရဲ့ဝမ်းမြောက်ထာဝရဖျားနိုင်ဝမ်းမြောက်ခြင်းဒီအ
အချီအနေကကန့်တက်ချက်ထားပြီးလို့မရဘူးအချီနီကြော်တဲ့ဝမ်းမြောက်ခြင်းကျွန်တော်မှာရှိတာဖြစ်တယ်အာမင်ဟာလေလုယာအချီနီကြော်တဲ့ဝမ်းမြောက်ခြင်းရှိလို့ရှင်ပေါလုနဲ့အဲတိဘာလဲတိလာဟုတ်တယ်ရှင်ပေါလုနဲ့တိလာတို့နေရာကထောင်တင်းမှာအချောက်ခံရတယ်ရိုက်ခံရတယ်ဘာဖြစ်လို့ဒီအင်္ဂလိပ်ပြောင်းဟောတယ်လဲဘာဖြစ်လို့ဒီအမျိုးသမီးငယ်ဆရာကြီးနတ်ဆူးနေထုတ်ပေးရကောင်းလားဆိုတော့ရိုက်ကြတယ်ရိုက်ကြတယ်သူတို့ဒီရိုက်ခံရင်နဲ့ညကြီးတကောင်မှာတရားပြသာဝရပြကိုထပြီးတော့ချီးမွမ်းတဲ့ကောင်မှာကောင်းကင်ကမနေနိုင်တော့ဘူးတကူးတွေနဲ့လှုပ်လာတော့တာဖြစ်တယ်အာမင်သူအစင်ပြည့်တဲ့ချိန်မှာချီးမွမ်းတဲ့ကောင်မှာလည်းအယတာရှိတယ်လို့အယဝနေချင်းနဲ့ပြည့်တဲ့အချိန်မှာပဲထပြီးတော့ဖျားလိုက်ဝမ်းမြောက်တဲ့ကခုံချင်းတာယူတကူးကြည့်တာဖြစ်တယ်အာမင်အချီနီမပြည့်တဲ့ချိန်မှာဝမ်းနေစရာကောင်းပြီးတော့အကျွေးတွေပပတ်လည်နေတဲ့ချိန်မှာအလုတ်ဖြောက်ခံရတဲ့ချိန်မှာဟာလေလုယာhallelujah ပြောလိုက်ဟော lay off ခံရတဲ့အချိန်မှာ amen တကုတ်ကချင်းချင်းလုံးဝမနဲ့ချိန်မှာ minus ဒီပဲပြနေတဲ့ချိန်မှာမျက်နှာตาမရတဲ့ချိန်မှာထာဝရပြလိုက်ငါဝမ်းမြောက်မယ် hallelujah amen ထာဝရပြလိုက်ငါဂုံယူမယ်ထာဝရပြလိုက်ငါအားယူမယ်ဆိုတော့ဝမ်းမြောက်တတ်တော်သူဒီမင်္ဂလာရှိတော်သူဖြစ်တယ်ဆိုတော့ကျွန်တော်ကရင်ခုံနေနဲ့ကျွန်တော်ကရင်ခုံရင်နဲ့ကျွန်တော်အတင်းတော်တတိယတယ်ငါဒီမှာပျော်ပြီမင်းငါအတင်းတော်မှာဒုက္ခပင်လင်ကြားထဲမှာလူများတွေဝိုင်းနေရတဲ့ဝိုင်းနေတဲ့ကြားထဲမှာဘယ်လိုလဲဆိုတော့အဲ့မဲ့ကျွန်တော်တခုသင်ခန်းစားရတာအဲ့ဒီလူချီးမွမ်းတဲ့ခါမှာပေါ်လူနဲ့တီလာရဲ့ချီးမွမ်းခြင်းကိုကောင်းကင်ကအတီးပြုတ်ပြီးတော့တကူးတွေလှုပ်လာတယ်လို့ကျွန်တော်ရဲ့ချီးမွမ်းခြင်းကိုဘုရားခင်ကောင်းကြည့်ပြီးတော့မန္တလေးမြို့လေကောင်းမှနေတဲ့ကျွန်တော်ရဲ့ညက်ကိုကချင်းအမျိုးသားတယောက်ဖြစ်တဲ့ဦးထန်းစော်ရဲ့စိတ်ထဲမှာဘုရားခင်အလုပ်လုပ်တယ်အဲ့တော့လှုပ်တယ်ဆိုတော့လဲကျူတယ်မဟုတ်ဘူးကျွန်တော်တွားလဲရင်နဲ့သူမိသားစု24ယောက်တောင်ထိုင်ကြတယ်အဲ့ဒါဇန်နဝါရီလဆရာရေးတဲ့နှစ်တစုတောင်းပေးပါလားလို့ကျွန်တော်တောင်းပေးမလို့ဆာကျွန်တော်လည်းစိတ်ထဲမှာတအားခွန်လာရတယ်တယောက်ချင်းပေါ်မှာလက်တင်လိုက်တာ24ယောက်ညတကောင်ကြော်သွားတယ်အာနေအဲ့ဒီတော့ကကာဖျူအော်ဒါရှိတယ်လေမန္တလေးညမထွေးရ7နာရီကြော်ညမထွေးရအမိန်ဆိုတော့ကျွန်တော်ပြန်လို့မရတော့ဘူးထွက်ပြန်လုလို့ချင်းစစ်သားတွေကတင်းနဲ့နဲ့ပြစ်တော့မလားဖမ်းမလားမရှိဘူးဦးထောင်ကအိတ်လိုက်တော့ဆရာဒီမှာပဲအိတ်လိုက်တော့မထူးတော့ဘူးမပြန်နဲ့တော့ဆိုတော့နဲ့အဲဆိုရင်ထိုင်လိုက်မလို့ဆိုကော်ဖီပြောရအောင်ညကြီးတကောင်မှသူတို့ကော်ဖီလာသူကပြောကြတယ်အားနဲ့ထိုင်ပြီးတော့သူတို့လည်းပြောတယ်အားနဲ့ဦးထောင်ကပြောတယ်ဆရာဆရာဒီလောက်တောင်ကျွန်တော်တို့မိသားစုကိုစေတနာရှိရှိနဲ့ဆုတောင်းပေးတာကျွန်တော်လည်းဆရာတခုခုဆုတောင်းပေးခြင်းနဲ့ဆုတောင်းခံချက်ရှိလားဆိုတာအားနဲ့ရှိတာဗောကျွန်တော်ဘုရားကြောင်းမှာဒုက္ခရောက်နေတယ်ကြောက်ခင်းနဲ့ပေါက်ခံတယ်အာရက်ွက်လူကြီးရလဲအပတ်တိုင်းကျွန်တော်ကိုခေါ်ပြီးတော့ဝန်ခံချက်ထူခိုင်းတယ်ဘယ်တော့ထွက်မလဲအာကျွန်တော်ထွက်ပါတော့မယ်နောက်တစ်ပတ်လဲအရင်တစ်ပတ်ကထွက်မယ်ဆိုဘာဖြစ်လို့မထွက်သေးတာလဲအော်ကျွန်တော်တို့ဆူတောင်းနေတော့မထွက်နိုင်သေးဘူးနောက်တစ်ပတ်ကျအခုအထိမထွက်သေးဘူးလားထွက်တော့မယ်ပိုက်ဆံမရှိသေးတော့အာနောက်တစ်ပတ်ကျအခုပိုက်ဆံမရသေးဘူးလားမရသေးဘူးဩကရကြီးလဲဘုရားလူကြီးမဟုတ်လားဆိုတော့ဗုဒ္ဓဘာသာမှာဘုရားလူကြီးဆိုဩကရကြီးလဲဝိုင်းရှုတောင်းကိုညီပါလားဆိုတော့ငါလဲဝိုင်းတောင်းကိုပြီးမယ်အဲ့လိုလိုက်အဖေါ်တောင်သွားညှိလိုက်တယ်ဆိုတော့အနေဆိုကျွန်တော်အဲ့ဒီအကြောင်းကိုကျွန်တော်ဦးထောင်းစော်ကိုပြောလိုက်ဦးထောင်းစော်လားဒါစိတ်မကောင်းဘူးနဲ့တူတယ်သူလဲထပြီးတော့ကချင်လူတောင်းတော့တာကျွန်တော်လဲကချင်စကားလုံးဝနားမလည်ဘူးဘယ်အချိန်မှအာမင်ထူရမှလည်းမသိဘူးသူတို့မိသားစုအလုံးအာမင်ထူလိုက်တဲ့ကကျွန်တော်လဲဝိုင်းပြီးတော့အာမင်ထူလိုက်တယ်အနေအဲ့လိုလည်းပြီးတော့သူတို့ချင်းချင်းတွေကကျွန်တော်စကားမပြောတော့ဘဲနဲ့သူတို့ချင်းချင်းပဲစကားပြောတော့တာဟာပါလဲမသိဘူးညကြီးတကောင်မှကျွန်တော်ကိုငုတ်တုတ်ထိုင်ခိုင်းပြီးတော့သူတို့မိသားစုပဲစကားပြောတယ်ဒီမိသားစုကလည်းခုနကတော့ဆက်ဆံရေးကောင်းတယ်လို့အခုလည်းဆက်ဆံရေးကျဲလိုက်တာဆိုတာစိတ်ထဲမှာတော့လက်ထင်နေနေလွဲလိုက်သေးတယ်အားနဲ့သူကပြောတယ်ဟာမဟုတ်ပါဘူးဆရာရဲ့တဲ့ဒါတခုခုမေးချင်တော့ပါတယ်အာဆရာကအဲ့ဒီပိုက်ဆံတသိန်းခွဲဆိုတော့ဘယ်တော့လိုချင်တာလဲမင်းတို့ပြရမှာကျွန်တော်လည်းအခုလိုတာရက်ကြော်တော့ဗလားဟာကြော်တာတော့ချာပြီအဲ့ဒါနဲ့တော့ပြောအားဒါဆွေဟင်းဆရာကျွန်တော်ပိုက်ဆံမရှိဘူးဒါပေမဲ့ကျွန်တော်ရှိတဲ့မှာတကူရှိတယ်ဒီမန္တလေးမြို့လေကောင်းမှာဒီတိုက်ကြီးတကူလုံးကျွန်တော်ပိုင်တာဖြစ်တယ်ကျွန်တော်မှာကားကြီးလည်းရှိတယ်လောလောဆယ်ငွေသားအနေနဲ့မရှိပြီမဲ့လွက်လာရင်ဒီတိုက်ဒီကားတွေရောင်းပြီးတော့အရှက်ကိုကျွန်တော်ပေးချင်တယ်။နောက်10ရက်ကြာရင်ကျွန်တော်ရှိဆရာပြန်လာနိုင်မလားဆိုကျွန်တော်လာနိုင်တာဟုတ်ကျွန်တော်ပေးမယ်။အဲ့ဒါဝမ်းတန်လို့ဘာပြောမှမလို့ပစပ်ပဲဟာနေတာ
就一抽水龙头杀上去，比如我们压开了说，不是得看那压的说了呢，把别人蛮倒霉的。好的啦，今朝阿勇你个死的啦，死你了嘞，拿来拿到哪地来嘞？但不是别下不急啊。啊呢，一路嘞都啊，那十一家拉开，我比没路，漂亮的呢。都没都没有得米拿米阿皮了看嘞，阿皮啊，米得泡泡加了，要不哎呀我都啊，我就一路马不白飘大里当破了，啊米一抖呢，今朝嘞。哈，你没有打个白山北面路来表演，你也没有得咩牛呢？说，就那将你咪打说了，羊皮工给他们提包，就那怎么样个表达那讲白说，咕咕咕咚，谁都没讲。我那都他妈的，我应答别个皮不？咩一个歪个来个来呢？皮来拉来变皮来，阿罗尼呀，你咪打说巴黎皮工嘞，都六个钱六百表就那拿没了，我咩嘞个？得查查，那么都没有怎么样，不要都咩一都皮嘛。Saya ye, cun cuma rumura, belum mau minen oh. Saya luar dek pasan, jang jarak. So selama saya makan, so sudah ambil dek mana kecil lu, cuma muda ubi oleh. Di saya aku ngatam le sampi bah, tetinggu cipi le bahalu, cunoga, cuma ga cun muda aku tangtang paman ubi oleh mana, muda ga tercet lu ne hau terai de, cile surari show de, alu show dari malu bu.Apa dia pula ni? Siapa mama yang rabu lalu semua tahu ni lah. Aku ah, si ramu ni. Tapi tengkuai tu orang siapa ulas sampai mesra. Siapa kuasa wanita lalu ngura bahasa. Oh, toba diri. Praise the Lord. Toba diri. Kecik itu tanjat lalu. Eh, lu tak mau pula aku. Belu pula man mati aku. Tapi kalau kemian suka orang cecik cecik melayan. Tapi wan mana ni? Kemian ayat ni kau mah ayat ayat tak sih sih jalan. Amin.Aku tahu aku yang yang tiada tak mesti ni bu. Praise the Lord. Tetap dia yongkan video tekor leh. Di piat kita leh zikan ini dah suci lawang. Tahu dia lah tahu yang ngapi mes subi mah cincin leh mabih ubi lu leh so. Tetap di piat kita tenue kan ni lawang kita pi lah leka. Ya lah leka mah kita mih juga lah orang mih lawang kita. Kumpang cina orang mih.不要出门去了哦，啊！些家里不要往往往尿马屁嘞。啊，我怎么样？这样咯，啊！些家里嘛不要热的，这句话，手上那也也也当的，得得当他们看热的哦。啊！些家里也不激动，他们打完庙那个，啊！些家里不要供那屁嘞。阿门，恐怖不咯？不要去出门那那屁嘞。就那是打完打的嘞。那谁也讲就那多咯？哎，你拜山的顶块个多，连板包吧，他不咯？啊，偷嘞。ฉันเอากูพิจารณาทุกเข็มบ่เสบียะทุกเข็มไอ้พวกมาฉันเอาทางพงยี่ดีกัดเลยฉันเอาไอ้ลูกตัวเล็กไม่ยากทีเดียวฉันเอาเนี่ยตัดต้นมาตัดต้นกล้วยส่วนอันยาส่วนไอ้ดีมาปัทมาส่งเขาเปลี่ยนเลยส่วนอันอ่อนฉันเอาเมียลงพิวเนี่ยหูเย่ละส่วนตัดต้นกล้วยฉันเอาเลยค่ะอันนั้นตัวเสียเย่ปูมาบดกระดูกยาวของปูเมนอ๋อเสียเย่ทาเล็บบาดบาดฉันมาดูเวปีเมย์ส่วนตัวเวปีอันนั้นเย่ทาปูมาฉันเอาเต็นเนี่ยอันนั้นฉันเอาไอ้ไปสันตัดต้นทุกอ่ะปูมาเต็นเนาะตัวจะนิมกองกองจีเนาะไปสันเนาะเสียเองตาดีไปตัวนี้ดงตุ้มยานายตัวเมโนดีมาตะคู่ดีเล็บมาเลยขับไปนายดีตาโปเลยเนาะเสียจ้ะฉันนั่นเลยเขาแก้ว่าเขาแก้ว่าตัวเล็บจะทาเล็บเขาอยู่ฉันนั่นละไอ้ยาทุกจีวงีรอดตุ้มยานายมาสว่าเสียงานายเสียช่องนายแล้วจะทาสีแล้วมันเลยยังยังกูลงวะโปมาดูตะคู่เลยอับยังีรอดสอพี่อาบีเนี่ยกางจีหูฉันรู้ตาตามบูทาเลยค่ะมาฉันรู้ส่วนนายเวทข่าวเราเองตาตัวเช่นนี้ลูกแต่นายเจ้าเราพอตัวเช่นนี้ลูกเสงาไหนรู้ลงว่าพอตัวมันทำไม่ดีเอรีทุกเวทียังคงยาวเอรีขังงาสอฉันรู้ติดตามงูยี่จีสัญญามาทุบพอมุยาได้ปฐมาสุขจริงพี่แก Praise the Lord Praise the Lord สอพี่อาบีเนี่ยอีเจ้าพ่อมางาเต็งงาที่สองไหมMana nanya yang tegaru di mana yang abu sa? Dah, bawen jengah cakap ni bawa yang macam ni. Nguiji kekemu ni tenau la cincau la cinci lah. Tahu tak jenuh jualwa ke dek kau pihak yang pihak macam mana? Anak jenuh nale tu abi. Eh nguiji kekeke la ga jenuh tu cima tu kongji pihak ni elu jenuh pihak ni. Eh setelah setelah saya dah sahaja ke la caw la la pihak yang cincin mabiwe ni.ลูกเด็กอ่ะจุนรู้จินยาตัวของลูกใครนะพี่เนี่ยเช้าล่าเราเสียสาช่องเนาะคนละไม่เอาช่องมุมมาเข็ดดอกอ่ะจุนรู้ฮะดิ้นลงตองงั้นรู้อ
အားလုံးစုပေါင်းပြီးတော့6လလုံးလုံးမြည်သွားသူပြီးတော့အလုတ်ကျန်းလို့ရင်တော့တသိန်းခွဲရမှာမဟုတ်ဘူးဆိုတော့စုတောင်းတာပူထီရောက်တယ်အာမင်အားလုံးကဲပိုက်ဆံရဘူးနီးလာလည်းမရှိဘူးအားလုံးအလုတ်သမားလုံးရအောင်သွားမြည်တွေးအောင်ဆိုရင်6လလုံးလုံးကျွန်တော်တို့ဒီတူးပြီးမှရမှာမဟုတ်ဘူးလေဆိုတော့ကျွန်တော်အခုစိတ်ပြောင်းပါကဲဒါဆွင်ပူထီရောက်တဲ့အလုတ်ပဲလုပ်ရအောင်ဆယ်ရက်ထပ်တာရှောင်းဆောင်မယ်လာတိုင်းဆယ်ရက်ရှောင်းမယ်လာတိုင်းပြမျက်နှာရှာမယ်လာတိုင်းပြသည်ရှိမှမျက်နှာနှလုံးသားသွန်းလောင်းမယ်လာတိုင်းကိုကိုကိုနှိမ်ချမယ်လာတိုင်းပြသည်ရှိမှအပြစ်ဝင်ချတော့မယ်လာတိုင်းပြသည်နဲ့ဖျက်ရမ်းမယ်လာတိုင်းပြသည်နဲ့နပန်းလုံးရအောင်ဆူတောင်းရအောင်ဆိုပါဆုံးဖြတ်ချက်ချပြောဘာမှမလူတော့ဘူးခုနလမြောက်မှာဆယ်ရက်လုံးလုံးကြီးစိုးတော့ချင်းမနဲ့ရှစ်လမြောက်မှာဆယ်ရက်လုံးလုံးပြန်လာစားရှောင်းတယ်ကိုးလမြောက်မှာဆယ်ရက်လုံးဆယ်ရက်ဆယ်လမြောက်ဆက်တလားဆင်းတလားတနစ်ပီတနစ်တလာပီတလာကျွန်တော်ရှောင်းတဲ့အခါမှာကျွန်တော်တို့ရဲ့ဘုရားကျောင်းမှာဆုတောင်းတဲ့နေရာဖြစ်တဲ့အခါမှာဘုရားမျက်မှောက်တော်ကလွယ်လွယ်နဲ့ပေါ်လာတာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဒီနေ့ပြောချင်တယ်ဆုတကယ်တောင်းတဲ့အသင်းတော်ဖြစ်ဖို့ဘုရားခင်ဒီအသင်းတော်ကိုတာဝန်ကောင်းချီးပေးပါစေဟာလေလုယာဘာဖြစ်လို့လဲဘာဖြစ်လို့လဲဘုရားသခင်ရဲ့အသင်းတော်ဟာလူပညာနဲ့တည်ဆောက်လို့မရဘူးဘုရားတကူနဲ့ပဲတည်ဆောက်မှာဖြစ်တယ်လူရဲ့ပြောနိုင်တဲ့အစွမ်းစကလုံးအစွမ်းတတိနဲ့ဘုရားရဲ့အသင်းတော်မတိဆောက်ဘူး။ဘုရားရဲ့နိုင်ငံတော်ဒီစကားနိုင်မတိဘူးတကောနိုင်တည်တာဖြစ်တယ်။အာမင်။အဲ့ဒီဘုရားသခင်ရဲ့တကောကိုရလာဖို့ရဆူတောင်းမှရမှာဖြစ်တယ်။ဘုရားသခင်တကောကဘယ်အနေလာမလဲ။ဆူတောင်းခြင်းနဲ့အလုံးဝနှိမ်ချခြင်းနဲ့ဒါကြောင့်အိုးယဇမန်ကျောက်ဒုတိယဆုံးအခန်းကြီး9ငယ်16မှာပြောလဲ။ငါ၏နာမ၌တမုတ်တော်ငါ၏လူတို့ဒီမိမိကိုယ်ကိုမိမိနေချာ၏။ ఓ ဆုတောင်းပတနာပြု၏။ငါမျက်နာကိုရှာပြီးတော့ဒုစိတ်လန်းကနေရှောင်ကြမယ်ရှင်။ကောင်းကင်ဘုံကနေငါသူတို့ဆုတောင်းတဲ့ကောင်ငါနားညောင်းမယ်။သူတို့ရဲ့အပြစ်ကိုငါလွတ်ပြီးတော့သူတို့ရဲ့တိုင်းပြည်ကိုငါချမ်းသာပေးမယ်။အာမင်။ Praise the Lord. အာမင်။အဲ့ကြောင့်အတိကတော်ချက်ဒီအသင်းတော်ပေါ်မှာဘုရားရဲ့ဝိညာဉ်တော်လှုပ်ရှားဖို့အတိကတော်ချက်ဒီပညာရှိတဲ့လူတွေလာဘူးလဲအဓိကမဟုတ်သေးဘူး။တရားဟောဆရာကောင်းတွေလာဘူးလဲမဟုတ်သေးဘူး။အဆူတော်တွေလာဘူးလဲမဟုတ်သေးဘူး။အာမင်။ဘာကြီးချင်းတည်းရဲ့ချင်းရှိတဲ့လူတွေမဟုတ်သေးဘူး။ဆုတကယ်တောင်းတော့အသင်းတော်ဖြစ်ဖို့။အာမင်။အာမင်။အဲ့တော့ကျွန်တော်သာတိကြီးစုတော်ကြောင့်လက်တွေ့တကယ်တိခဲ့တာမြင်တယ်။ကျွန်တော်ဘာမှမသိဘူး။မသိဘူး။မတတ်ဘူး။ဂီတာတောင်းမှမသိတတ်ဘူး။တမယဂီတာတီးတာရင်ကျွန်တော်ခီးမဖန်တတ်တဲ့ဆလို့မရတော့ဘူး။အဲဒါကြောင့်ကျွန်တော်ဂီတာတမလေးကျွန်တော်မဆနဲ့မဆနဲ့ကျွန်တော်ဆမယ်ကျွန်တော်နောက်ကနေတီး။အဲ့လိုလား။ဘာလို့မတော်တော့လို့ဆရာလုပ်ချင်တာမဟုတ်ပဲနဲ့မတော်လို့သူတို့ဆရင်ကျွန်တော်ပူကြောင်သွားလို့မဆနဲ့ကျွန်တော်ဆမယ်ကျွန်တော်နောက်နေအသာလေးလိုက်လာခဲ့။ဆိုတော့ဒီနေ့ထီဦးတော့အခြေစိုးတော့ကျွန်တော်အဲ့ဒါနဲ့အဆင်ပြေတာဖြစ်တယ်။အာမင်ဆိုကျွန်တော်ပြောအဲ့လိုကျွန်တော်ဆူတောင်းနေဆန်ရှောင်းနေပြားမျက်နှာရှာနေတလားပြီးတလားရှာတဲ့ခါလာတဲ့လူတွေကကျွန်တော်တို့ဘုရားကြောင်းတယ်မှာလာတဲ့လူတွေကကျွန်တော်တို့ဘုရားကြောင်းတယ်မှာဘုရားမျက်မှောက်တော့လွယ်လွယ်နဲ့ခံစားတတ်လာတယ်။ Oh praise and worship ရှင်လေပူပော့ပါလာတယ်လို့သူတို့ခံစားလာတယ်။ Amen. Amen. Oh သူတို့ဆူလိုက်တဲ့တခြင်းကိုလည်းအယတာစီစီသူတို့ဆူတတ်လာတယ်။ဒါမုံတော်ကလှုပ်လိုက်လှုပ်လာမဟုတ်ပါဘူး။ဖျားရဲ့မျက်မှောက်တော့ရောက်လာတဲ့ကလူတိုင်းကစူလိုက်တဲ့တခြင်းကိုတခဲနှလုံးသားနဲ့စူလာနိုင်တယ်ဖြစ်တယ်။အာမင်။အိုးတချို့နေရာဒီမှာတော့ကြည့်ပါလား။အိုးဖျားကြောင့်တခြင်းဆိုရင်လူတွေကလည်းဟန်ဆောင်မှုနဲ့စူတယ်လူလူ။တခဲနှလုံးသားသွန်းလောင်းပြီးတော့အိုးဗာလေလေမင်းကကြောဒီပေါ်မှာကိုရှက်ပြီးတော့ဟန်ပြတ်လောက်ပဲစူတာလေးများတယ်။ကျွန်တော်တို့တော့လေမင်းကြောပေါ်တာများပါဖြစ်တယ်လေ။အာမင်။တခဲနှလုံးသားသွန်းလောင်းပြီးတော့စူလာတယ်။ဖျားမျက်တော့တော့ကြဆင်းလာတယ်။လူတိုင်းကဘာမှတရားမဟောရသေးဘူးမျက်ရည်တပုတ်ပုတ်ချလာတယ်။ဘာဖြစ်လို့လဲ?ဖခင်မျက်မှောက်တော်ခံစားလာပြီ။ရှူလိုက်တဲ့တခြင်းစာသားရဲ့အတိတ်ပဲသူတို့တကယ်နှလုံးသားထဲမှာခံစားလာတာဖြစ်တယ်။အာမင်။ဥပဒုဖြည့်ဝေကုရောကိုချီးမွမ်းမြေကုရောသာဖခင်ကယ်တင်ရှင်။ရှူလိုက်တဲ့နဲ့လူတွေနှလုံးသားအိုးကုရောဘလောက်ချီးမြတ်တဲ့ဖခင်ဘလောက်ဖုံးကြည့်တဲ့ဖုရားဘလောက်တကူးကြည့်တဲ့ဖုရားဘလောက်တန့်ရှင်းမြင့်မြတ်တဲ့ဖုရားဆိုတာလူတိုင်းကခံစားရတာဖြစ်တယ်အာမင်ဟာလေလုယာအာမင်အာမင်ဆိုဒီနေ့သုံးနှစ်မြောက်အသင်းတော်ရဲ့ဒီမွေးနေ့မင်္ဂလာအခါသမယမှာဒီမှာရှိတဲ့လူတွေကျွန်တော်အားပေးပါရစေဒီဗီဒီယိုခွေးကိုပြန်ကြည့်တဲ့လူတွေ
ဒီ website ကနေပြန်ကြည့်တဲ့လူတွေကျွန်တော်အားပေးပါစေ။ဘယ်အတင်းတော်မှာပဲနေနေစုတောင်းတော်အတင်းတော်နံပါတ်1 Hallelujah စုတောင်းတော်အတင်းတော်ဒူးထောက်တော်အတင်းတော်ဘုရားရဲ့ရှင်မှာနှိမ်ချတော်အတင်းတော် Hallelujah နှလုံးသွင်းလောက်တော်အတင်းတော် Amen အဲ့ဒီအတင်းတော်ဒီဘုရားသခင်ရဲ့လက်တော်ကိုအဓိကမြင်ရမယ့်အတင်းတော်ဖြစ်တယ် Hallelujah အဲ့ကျွန်တော်ကဖျားလိုက်ဝမ်းမြောက်တဲ့လူအဲ့လိုစုတောင်းလေးလေးဖျားမျက်မတော်ခံစားတယ်မလားခံစားတဲ့ကောင်မှာတချင်းဆိုတဲ့ကောင်မောမန်လည်းမောမန်လည်းမကြည့်တော့ဘူးသူများမောမန်မောလည်းကယူမဆိုင်နိုင်တော့ဘူးဆိုချင်တယ်လို့အခောက်ခောက်ခါခါခောက်ခောက်ခါခါဆိုတယ်တရားတော်နိုင်မွေးလျော်သည်တရားတော်နိုင်မွေးလျော်ဆရာဒီပေါ်ခါစားတော့မလားတင်ရတော့နိုင်ဟာလေကျွန်တော်ကိုပို့ဆောင်ပါနောကပါတော်ဒီမိခွဲ့ဖြစ်သည်ဟာလေလုယာလံခယီကိုအလင်းဖြစ်စေမူ၏ပြီးတော့ပါလေအန်အဘွေရမြတွေ့မြင်စေလုံးငါတာယာရောနိုင်ကျွန်တော်ကိုပို့ဆောင်ပါကျွန်တော်တော့ခေါနာရလို့ဘယ်နှခောက်လဲမသိပြန်ပြန်ကြော်တယ်ဆူတယ်ဆူတယ်ကြော်တယ်ကျွန်တော်တခုပြောတာခင်ဗျာလေချက်ခင်ဗျာလေကျွန်တော်ပြောမယ်တခင်ဗျာလေ praise and worship တကယ်လို့ရခါမှာလေမောရမှန်းမသိဘူးနော်ဖျားမြတ်မော်ပါခင်ဗျာမတက်ရတာနင်းနေမောပြီးတော့ praise and worship လို့တာတွေတားကြရလို့လွယ်လွယ်ခံစားရလို့ဆိုချင်တခုတော့ကျွန်တော်အတိပေးပါရစေခင်ဗျာတကယ်မကူးကွယ်သေးလို့ခင်ဗျာတကယ်မချီးမွမ်းသေးလို့ခင်ဗျာရဲ့ဖျားတဲ့ခင်ရဲ့ကြီးမြတ်ခြင်းနဲ့တန်ရှင်းခြင်းကိုခင်ဗျာခံစားမဲ့စားကိုခံစားတာပုံများလို့အာမင်ကိုခံစားတာ self pity self consciousness နာကိုပုတ္တိဖျားကိုတရိရတာတဲ့ကိုတရိရတာငါတဏီလုံးအလုတ်လုတ်ထားတာဒီလိုလဲအချာကြီးဘာမှလည်းမသိဘူးဒီတခြင်းပဲထက်ခါတလဲလဲထက်ခါတလဲသူများမောမှလည်းမသိအာနာရမှလည်းမသိအလိုက်လည်းမသိဘူးဘလူကြီးအမျိုးလည်းမတည်ဘူးဒီဘုရားကြောင့်ငါမလာတော့ဘူးကျွန်တော်ပြောရင်တကယ်ချီးမွမ်းရင်ခင်ဗျာမောတာကြီးလွင့်စင်သွားမယ်အာမင်ဘုရားမျက်မှောက်တော့ခံစားတဲ့အခါမှာခင်ဗျာလေးလံထိုင်မိုင်းလာပြီးဘေပြောက်သွားမှပေါက်ပါလာမှာဖြစ်တယ်အာမင်တမင်တည်းချီတော့ကဲတော့ခင်ဗျာပေါက်ပါလာမှာဖြစ်တယ်အာမင်ဘုရားတကယ်ကိုချီးမွမ်းခြင်းနဲ့ခင်ဗျာဝမ်းမြောက်လာမှာဖြစ်တယ်အားနဲ့ကျွန်တော်တနင်္ဂနွေနေ့ကျလို့အခုလို့ခောက်ခောက်ခါခါထပ်ပြီးတော့တချင်းနဲ့မှဆူဆူတော့ကျွန်တော်ကအယံချစ်တဲ့ကျွန်တော်အတော်တယောက်ကဏီတဲခတ်ကဏီတဲခတ်ကျွန်တော်အတော်တယောက်လာမုံတောင်းတော့ငါပြောမယ်အတော်တော့သူများတွေမပြောရတာနဲ့နင့်ကိုငါပြောမယ်ဗာလဲအတော်ဆာငါတို့ဒီကလေနင့်ဘုရားเจ้าကိုလာတာနင့်ကိုလာအားပေးတာငါတို့ဘုရားเจ้าမှာငါတို့အဝတ်ဘုရားရှိခိုးလာခဲ့ပြီးသားနေစီမငါတို့လာတဲ့ကောင်မှာအကြာကြီးမတရခိုင်းပြီးတော့တချင်းဒီတချင်းကိုပဲဆဲခေါက်မကားလို့ကြော့နေတာလေသူများမိုးမနဲ့မတီးဘူးခင်ဗျားတရားကြောင့်မလူဒီလာစစ်ချင်းရင်တော့ဒါရီတော့ရှောင်းတော့ကျွန်တော်စူတလူလူအကျန်ကောင်းလာပြီးတလူလူဘာပြောသွားလဲကျွန်တော်လည်းဟုတ်တာပဲသူစေတနာတော့ကျွန်တော်လေးစားပါတယ်ဒါပေမဲ့ကျွန်တော်အတွင်းဝိညာဉ်တရားနေပယ်ချလိုက်ပါတယ်အာမင်ပြောတော့မပြောပါဘူးဒါပေမဲ့ပယ်ချလိုက်ပါဒီဆိုတာပြတ်ပြတ်သားသားအဲ့ကျွန်တော်ဒီဆရာကနေကမ္ဘောမှာငါတခါတရားတက်တည်ခါနေဘယ်လိုခံရလဲဆိုစင်ကာပူမှာချီမန်နဲ့ကုကွယ်လေအဲ့ဒီအာရပါချီမန်နဲ့တားခွန်နိုင်ရတော့အဲ့သူဗမာပြည်မှာလည်းအဲ့ဒါတွေမလုပ်သေးဘူးဆိုတာမြန်မာပြည်မှာပြန်ကြတယ်လုပ်ရင်ကောင်းမလားမလုပ်ရင်ကောင်းမလားဆိုတာဗမာကတော့ဟိုလူတွေချစ်ချင်းမကူးကွယ်တယ်လို့မျိုးမဖြစ်သေးတည်တဲ့ချစ်ချင်းလုပ်ရင်လူတွေကလုံးဝလက်ခံမနိုင်ဘူးလားမဟုတ်ဘူးဆိုတော့ကျွန်တော်ဆရာစီမှာအကြံတော်တောင်းမယ်ဆိုတာသူ့ဆရာကြီးကိုသူအကြံတောင်းနေတယ်သူ့ဆရာကြီးကိုအကြံတောင်းလာဆရာကြီးဆရာကြီးကျွန်တော်ကတော့ဒီအတိုင်းရိုးရဒလီနဲ့ပဲကူးကွယ်တာများလာခဲ့ဆိုတော့ချစ်ချင်းအဲ့ဒီ praise and worship တွေလုပ်ရဆိုရင်ကောင်းပါမလားတပြည်းပြည်းနဲ့အပြည်းပြည်းနဲ့ introduce လုပ်ပြီးတော့အချင်းတပြည်းပြည်းတင်သွားကောင်းမလားတာဆရာကြီးကိုမြင်တော့ဆရာကြီးကပြောတယ်လေခင်ဗျားအကြံကတော့လူအကြံနဲ့နေတော့မစိုးဘူးကောင်းပါတယ်တို့တော့ခင်ဗျား
လူကြည်နာတောင်လုံးမလားဖះကြည်နာတောင်လုံးမလားခင်ဗျားပြည့်ကြည့်ပါအဲ့ဒါကဲနေကဟုတ်ပြီအကျန်ပေါက်လာတယ်တဲ့လူကြည်နာမှုမို့ဖះရဲ့နှလုံးတော်ကြည်နာစေဖို့အရေးကြီးတယ်အာမင်ဖះပျော်ဖို့ဖြစ်တယ်ဟာလေလုယာပေါ်လူနဲ့တီလာတောင်ထဲမှာညကြီးတကောင်မှာအာရပါရဖះကိုချီးမွမ်းတဲ့ခါမှာဖះကြည်နာလုံးလုံးဆာလန်ထဲမှာဘာပြောလဲဖះသခင်ဒီသူလူတို့ရဲ့ချင်းမနဲ့ချင်းလေနိုင်ပလင်တော်တီတဲ့ဘုရားခင်ဖြစ်တယ်အာမင်ဘုရားသခင်ကချင်းမထိုက်တော်ဘုရားခင်ဖြစ်တယ်ချင်းမချင်းကိုလည်းခံချင်တဲ့ဘုရားခင်ဖြစ်တယ်အာမင်ကိုးကွယ်ထိုက်တော်ဘုရားခင်ဖြစ်တယ်ကိုးကွယ်ချင်းကိုလည်းခံချင်တဲ့ဘုရားခင်ဖြစ်တယ်အာမင်တကယ်ကိုးကွယ်တဲ့သူတကယ်ချင်းမတဲ့လူတကယ်နှလုံးသားသွန်းလောက်တဲ့လူရဲ့အလယ်မှာဘုရားသခင်ကသူ့မျက်မှောက်တော်နဲ့ဆင်းကြွလာတာဖြစ်တယ်โอ้พระยาธิคินตะคาตู้မျက်မှောက်တော်နဲ့တခါလေးပဲဆင်းကြွလာတာတသက်စာလုံလောက်အောင်ကျွန်တော်တို့ကိုကောင်းချီးပေးသွားနိုင်တာဖြစ်တယ်ကျွန်တော်ဒီနေ့ညဘာပြောခံစားလဲဒီနေ့ညမှာလေဘုရားသခင်ကျွန်တော်တို့လည်းမှာဆင်းကြွတဲ့အတွက်ကြောင့်ဒီနေ့ညလာတဲ့လူတွေခင်ဗျားတို့အလာနဲ့လုံးဝမတူရတော့ဘူးအပြန်မထူးခြားခြင်းနဲ့ပြန်มาဖြစ်တယ်ဘုရားရဲ့မျက်မှောက်တော်နဲ့ပြန်มาဖြစ်တယ်ခင်ဗျားရဲ့စိတ်တည်းရည်ရခံစားခြင်းဘုရားကိုချီးမွမ်းကိုးကွယ်ခြင်းဆုတောင်းခြင်းပြောင်းလဲခြင်းနဲ့ခင်ဗျားပြန်သွားมาဖြစ်တယ်ฮาเลลูยาพระเจ้าทั้งหลายเล็กขอทีปีบ่าวฮาเลลูยาอาเนจนว่าเอ้ยပြောတော့မပြောပါဘူးမပြောပါဒါပေမဲ့စိတ်แท้มาတော့အုတ်တတိုင်းလိုခိုင်းมาအောင်ကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်ဘဒူလာလာမလာလာငါတယောက်แท้ဖြစ်ရင်น่ะခေါင်းလောက်ခုံလက်ပေါက်လက်ငါကူးခွဲမယ်ဆုံးဖြတ်ချက်တယ်သူများပျော်လို့လာပါစေကိစ္စမပြောမပျော်လို့လည်းမလာရင်သူတို့တော့ဖယားခေါ်တဲ့လူတွေလာမယ်ဖယားပူတဲ့လူတွေလာမယ်ခရစ်တော်ကလည်းပြောတယ်ငါခမီးတော်ပူတဲ့လူတွေပဲငါစီလာမယ်ငါခမီးတော်မပူတဲ့လူတွေငါစီမလာဘူးလို့ခရစ်တော်လည်းပြောတယ်သူဒီလောက်အသင်းတော်မှာလည်းပဲဖယားသခင်ပူတဲ့လူတွေလာမယ်မပူတဲ့လူတွေတော့မတတ်နိုင်ဘူးကျွန်တော်တို့ဘက်ကနေတော့အကောင်းဆုံးဘုရားကိုချီးမွမ်းမယ်သူများစိတ်ရှုအောင်တော့မပြောဘူးမလားချင်းနေလေရှိတဲ့စကားတော့မပြောခဲ့ပါဘူးတို့တော့စိတ်ထဲမှာတော့ရှိတယ်အာမင်သူများကြားလို့မကောင်းအောင်တော့မပြောဘူးစိတ်ကတော့တော်တော်လေးပြတ်သားတယ်မဆက်ချင်မနဲ့အဲ့ဒီအတော်ပဲနောက်တစ်ပတ်လဲပေါ်လာသေးတယ်ဟိုတစ်ပတ်လဲပေါ်လာအပတ်တိုင်းပေါ်လာအတင်းတော်မှာတပီပီလူများလာတယ်ဟိုတကအတင်းတော်မှာမိသားစုတစုဝင်လာဘူးဆုံးဖြတ်ချာအတင်းတော့တပါကျွန်တော်တငယ်ချင်းရဲ့အတင်းတော့ကနေသူ formula by တင်လာတော့ကျွန်တော်တငယ်ချင်းကိုအယံအားနာတယ်ဟာသူဒီအတင်းတော့မဝင်လာမယ်ဆိုရင်ငါတဲ့သူတို့မိသားစုအတင်းတော့ဝင်လာမယ်ဆိုတော့တနာတယ်ကွာကျွန်တော်တငယ်ချင်းတခြားနေရာမှာတငယ်ချင်းနဲ့တွေ့ရင်မျက်နှာပူစရာကြီးဆိုတော့စိတ်ထဲမှာမကောင်းဘူးအဲ့ကျွန်တော်မေးခင်ဗျားတို့မဝင်မယ်လို့သူကပြောလို့လည်းမကောင်းတော့ဘူးလေသူကရှောက်လာကြီးနေလာနေပြီဆိုတော့ဒါပေမဲ့နေနေတော့ချော့လို့ရသေးရင်ချော့မလားဆိုရဲပုံခင်ဗျားတို့ဘာဖြစ်လို့ဒီတဲ့တော့မှဝင်ချင်တာလဲဆရာတို့ဆရာတို့ကိုလည်းကျွန်တော်တကယ်ချင်းဆိုအားနာတယ်ဒါပေမဲ့လက်မခံတာတော့မဟုတ်ပေမဲ့ပြောပါဦးလို့ကျွန်တော်ဆရာမုံတော်ကျွန်တော်တို့တဲ့တော့ကိုလည်းမချစ်တာတော့မဟုတ်ပေမဲ့ခုအတင်းတော်နဲ့ဒီအတင်းတော်ကွာတယ်တဲ့ဒီအတင်းတော်မှလာတဲ့ကောင်ကစာတန်းထူလာပြီတချင်းစာတန်းလူဒီစတချင်းဆိုပြီးဆိုရင်ကျွန်တော်ကလေဘုရားမြတ်မောင်တော်ခံစားလို့လက်ကွန်လက်ကင်ပေါ်တထေတောင်မလောက်ဘူးတဲ့နှစ်ထေသုံးတဲ့အများကဆူပြီးတော့ကျွန်တော်ပြန်ရတယ်ဘလူးမဘေကျွန်တော်တို့ဘုရားကျောင်းမှာကောင်းပြီမြေဒီခံစားမှုမရှိခဲ့ဘူးတဲ့ဆိုဒါနဲ့သူ့မျိုးသမီးကိုကျွန်တော်ပဲခင်ဗျားတော့တဘောတူလို့လားခင်ဗျားမျိုးသားဆိုသူတော်ဖို့ကျွန်တော်ကျွန်မတို့မျိုးသားဆိုအရင်တော့ဆိုရင်စနေနေ့ညဆိုရင်တို့တရုတ်ကားတွေဒီပါလေကိုရီးယားကားတွေကြည်လာနေညတကောင်အောင်ချော်သွားတယ်အခုတင်းငွေညွေနေ့မှာမနေ့ပြန်တင်းငွေညွေနေ့ဆိုစနေနေ့ညဆိုရင်ကျွန်တော်တို့အိမ်မှာအမိန့်ထုတ်ထားတယ်အားလုံးသဘောတူရင်ရုပ်ရှယ်ပါလေတီဗီမဖွင့်ရစောစောအိမ်မှာစောစောထားမယ်ဖျားเจ้าမြောင်သွားမယ်ဟိုအနောက်ခန်းတီဗီခန်းမှာမနေချင်ဘူးရှီခန်းမှာရအောင်သွားမယ်ဆိုပြီးတော့ကျွန်တော်တို့တမိသားလို့ဆိုကလေးတွေကဒါပါစကားနာတောင်ပြီးဒီဘုရားကျောင်းလာခြင်းလို့အကုန်လုံးစနေနေ့စဉ် TV ခိုင်းတယ်လို့မရှိဘူးတဲ့ဟာလေလုယာဒါလေးပင်နေချင်းကျွန်တော်တို့ရဲ့ပြောင်းလဲမှုပဲဆရာမှုတော့ဒါမှခင်ဗျားကြားဆရာကကြားလို့လက်မခံချင်ရင်တော့ဆရာတော်ပဲလှုပ်လိုက်သေးတယ်လက်ခံပါလေလက်ခံပါလေကျွန်တော်လည်းသူတို့ပြန်တော်မှလည်းကြောက်တာနဲ့ပြန်လက်ခံပါလေလက်ခံပါလေပြောလိုက်ရတယ်ဘာလို့လဲဆိုတော့သူတို့ရဲ့တကယ်ပြောင်းလဲတော့စိတ်နဲ့သူတို့လာတာဖြစ်တယ်ဆိုဒီနေ့ကျွန်တော်ပြောကျွန်တော်တို့ဘုရားရှိခိုးတဲ့နေရာတွေ
လူတွေကဘုရားမျက်မှောက်တော်ခံစားတော်နေရဖြစ်ပါစေ။လက်လူတွေဘုရားမျက်မှောက်တော်ခံစားလို့မျက်ရည်ကျတော်နေရဖြစ်ပါစေ။တရားမဟုတ်ခင်လူတွေရဲ့နှလုံးသားကြည်ကွဲပါစေ။ဟာလေလုယ။ဘုရားသခင်စကားပြောနေပါစေ။အိမ်ကနေလင်မယားစိတ်ကောက်ပြီးတော့လာတာလေ။ဘုရားကြောင်းရောက်တာနဲ့တခြင်းတပုတ်ဆူလိုက်တာနဲ့မျက်လင်မယားနဲ့ရောက်ဆိုမျက်ရည်တပုတ်ပုတ်ကျပါစေ။နောင်တရလွန်လို့။အာမင်။အာမင်။ဆရာဒီနေ့ဤကြောက်ပေါ်မှာငါအတင်းကိုငါတည်ဆောင်မယ်မရဏနိုင်ငံရဲ့တကားတို့ဒီထူအတင်းတော်မနိုင်ရဘူးဆိုရဘုရားသခင်ရဲ့ဂတိတော်ဒီနေ့ကျွန်တော်တင်းတော်မှာတည်ဆောင်ပြည်လာပြီးတော့ကျွန်တော်ကြည့်လူတွေပြောလာတယ်ပြီးတော့အလုံးဝထဲလာကြတယ်ဆယ်ဖို့တဖို့ခုနပြောအရင်တော့ဆိုရင်တရားလောက်ပဲရတယ်ဟုတ်တဖြည်းဖြည်းများလာတယ်ကြီးလိုက်တဲ့အလုံးဝထဲတဲ့လူတွေစရင်ကျွန်တော်တင်းငယ်တွေနေအညာတိုင်းကြည့်တယ်လေကြည့်ရခါမှာကျွန်တော်တင်းသားတွေလည်းထည့်ပါတယ်။ဒါပေမဲ့ Baptist RC Seventh Day Adventist ဟာ Presbyterian Methodist မျိုးစုံကိုင်းကနမျိုးစုံကထည့်လာကြတယ်။အပတ်တိုင်းလူလူဆယ်ဖို့တဖို့အဲ့ဒီတို့နာမည်နဲ့ပါတာ။ကျွန်တော်တို့ဆုတောင်းပေးတယ်တောင်းပေးတယ်။ဒါလေးတော့ကျွန်တော်တို့ကိုရင်းရင်းနှီးနှီးမေးတော့တယ်။ခင်ဗျားတို့ကိုယ့်အတင်းတော်မှာမထည့်ပဲနဲ့ဘာဖြစ်လို့ဒီမှာထည့်တယ်လဲ။ကျွန်တော်မေးတဲ့အခါမှာသူတို့ကပြောလာတယ်ဆရာကြီးကျွန်တော်တို့အတင်းတော့မှထဲ့တာနှစ်ပေါင်းများခဲ့ပြီဒါပေမဲ့ဒီမှာထဲ့တာနဲ့ဟိုမှာထဲ့တာနဲ့မတူမှန်းကျမတို့ဒီခဲလို့လက်တွေ့ဒီမှာဘုရားကောင်းကြီးပေးမှာကောင်းကြီးပေးတာတွေ့တဲ့တော့ဒီမှာလာထဲ့တာပါကြာ praise the lord အဲ့မှာကျွန်တော်တိတိတတ်တာပါကောင်းကြီးခံစားရတယ်ဆိုတော့တကယ်စုတောင်းတော့လူတွေရဲ့အတင်းတော့မှာအလူငွေလာထဲ့တဲ့လူတွေရဲ့အလုတ်မှာတကယ်လက်တွေ့ကြီးပွားတာသူတို့မြင်တွေ့ရမှာဖြစ်တယ်အာမင်အာမင်အာမင်အာနေချင်တော့ပြောလိုက်တယ်လေဒါဆိုရင်ဒီလောက်ခင်ဗျားတို့တင်းငယ်ညီနေတိုင်းနဲ့လာသေးတယ်ခင်ဗျားတို့ဆေဖို့တဖို့လေလာတယ်ဆိုတော့ဘာဖြစ်လို့ဒီအတင်းတော့မဝင်လိုက်တော့တာလဲလို့ကျွန်တော်ပြောတာနာမည်ရတော့ဟိုမှာရှိပါစေတော်ပြီနာမည်ရတော့ဟိုမှာရှိပါစေဩနာမည်ဟိုမှာရှိတယ်ဆိုရင်ခင်ဗျားတို့တည်တဲ့အခါမှာဘယ်သူတာဝန်ယူမလဲဩကျွန်မတို့နာမည်ဟိုမှာရှိတယ်ဆိုတော့သူတို့တာဝန်ယူမှာပေါ့အော်ဒါဆိုရင်တော်ပြီတော်ပြီခင်ဗျားတို့တည်တဲ့ကမှာတို့တာဝန်ယူမယ်တို့ခင်ဗျားအလူငွေနဲ့ခင်ဗျားဒီမှာပုံမှန်ပါမယ်တော်ပြီလုံလောက်ပြီကျွန်တော်လည်းကြည်ကြည်နာနာလက်ခံလိုက်တာဖြစ်တယ်ဒါတို့ရဲ့ရွေးချယ်မှုဘုရင်အာမင်ဆိုတော့ကျွန်တော်တခုလက်တွေ့မြင်တာစုတကယ်တောင်းတော့နေရမှာအလူငွေလာထည့်တဲ့လူတွေရဲ့အတီးအပွဲ့လက်တွေတို့ခံစားတာဖြစ်တယ်အာမင်အဲ့တော့ဒီမှာအလူငွေလာထည့်တဲ့လူတွေအတွက်လက်တကယ်စုတောင်းပေးဖို့လိုတာဖြစ်တယ်အာမင်အတင်းတော်အနေနဲ့လူငွေပဲလက်ခံမဟုတ်ပဲနဲ့တကယ်ဆုတောင်းပြီးတော့တင်တော်ဖြစ်ပဲ။နာမည်နဲ့ခေါ်ပြီးတော့အာမင်။သူတို့ထဲတဲ့စာအိတ်ကြီးကျွန်တော်ခိုင်တယ်။အဲ့ဒီစာအိတ်တောင်းတာသူတို့ရဲ့ဆုတောင်းခံခြင်းအိမ်ပညာပိုင်ဝယ်နိုင်ဖို့အလုပ်ကောင်းကောင်းရဖို့ဩကေတင်ချင်းမြတီးတဲ့အဖေအမေတွေပြောင်းလဲစာတွေဖြင့်သူတို့နိုင်ငံချာသွားနိုင်ဖို့စာတွေဖြင့်သူတို့ဆုတောင်းခံခြင်းအများကြီးရှိတယ်။အဲ့ဒီကျွန်တော်ခိုင်ပြီးတော့အကူရောဒီဆုတောင်းခံခြင်းတနာပါတော့တတိယအဲ့လိုကျွန်တော်တောင်းပေးတာပဲ။လူအိမ်မှာဘုရားမရှိကိုရဆိုပြီးတော့ဒါပိတ်ပင်တဲ့ခါမှာသူတို့လည်းဘလို့မှမတတ်နိုင်တော့ဘူးအင်ချီ20ကျော်ပြီအတင်းတက်100ကျော်ရလာပြီမဆုတောင်းဆုတောင်းတော့အဲ့မှာသာသနာယဉ်ဥစီမှုပြောင်းလာတယ် RC သာသနာယဉ်ဥစီမှုကသာ RC ဖြစ်လာတော့အဲ့ဒီ RC သာသနာယဉ်ဥစီမှုကကျွန်တော်ရှိတုန်းခင်ဗျားတို့အဲ့ဒီအိမ်ကိုအပိုင်ဝယ်ပါသာသနာပိုင်မြင်ဖြစ်တတ်မှတ်မယ်ဆိုတော့ခင်ဗျားတို့ခုမဝယ်နိုင်သေးရင်အခုတခါလဲပေးလိုက်မယ်ဆိုတော့အဲ့ဒီ channel 1ကိုတန်တနာမှန်ပြည့်ရသွားတာဒီလောက်ခက်ခဲနဲ့ကြရတယ်သူကပြတ်ပေးလိုက်တာဆိုတော့သူကငားနေတော့300နဲ့ဝယ်ရမှာကျွန်တော်ကခုစုတောင်းနေတော့ဝယ်တော့မဝယ်နိုင်သေးဘူးငားနေတော့အိမ်ကိုဘုရားသခင်မျက်နှာတာပေးတဲ့ခါမှာသာသနာပိုင်မြင့်ဖြစ်သွားပြီလွတ်လွတ်လပ်လပ်ဘုရားရှိခိုးလို့ရပြီဆိုတော့300နဲ့ဝယ်နိုင်ရင်ဝယ်မဝယ်နိုင်ရင်ရှင်းနေမောင်းထုတ်မယ်ပါညာနဲ့အင်ဂျင်ကတော့ကျွန်တော်တို့လာချင်းချောင်းနေတယ်ဒါကျွန်တော်စုတောင်းနေတယ်ဘုရားသခင်တခုခုနမိတ်လက္ခဏာလှုပ်လာမယ်လို့ကျွန်တော်ယုံကြည်တယ်ฮาเลลูยาซาดิบิยพี่อาลีอันโนเวอร์อามินชินนี่ไปเดตะชุเปี่ยวเม้มาซิจรุตาตนาปิ้วเสียซินอะยินโนว่าตูอะยะตมาลูตะกาเนยันผิดเดลูเดียวลูตูสุยมิ้วตอสุยลงตะมิ้วลงอะตูจอกดาอะกูตูเปียงเล้ลูชั้นมาเดียวอยู่ทาเดชั้นลูมั่วตองตูเตียฮอดัดเดไอ้มาชั้นเดียวอายตูยาทาเดไอ้จอกเม้อะเม็ดนะพงตะทีตะยกตะทีไอ้ซอตออเป็ดตะยายฮอดาดาตูตะมีจอนดิสผิดผิดดาเนตูอะเลปัสสันไม่ชิเดไอ้
จ้าเจ้าเจ้าเมตติทีเตยุตทีเองอ่ะอกงลงก้านี่แหละบ่าตรุกูไหนไล่บ่ซี้ยงติเปียวตุตะมีเปลี่ยนเปียวเปลี่ยนเตละล่ะพะยาธิเม็ดนั่นตาไปอันโอไปอลุลุเดอันนี่ตรุเกโรซิงกิ้งตัวละคามาขยายงาเยดิอ่ะไล่ละเดบะตุอควนเนดิเกโรซิงกิ้งตัวละแหละบ่าไปลุดีตัดดิมาไล่เตียออละแหละมะเนเปลี่ยนยงละบ่าลุตุโกบอกเดตัวยงมาตัวขยายยงมาตัวบอกเดไอ้มาตุอ่ะบอกเดฉันเอาบ่าไปลุดีนี่วันเหมี่ยวซอฮ้อเดเลยကျွန်တော်ကိုယ်တိုင်အယက်တမကျွန်တော်မိဘကအရှုံးပေးတဲ့လူကျွန်တော်ရတရက်ကွင်းလာကျွန်တော်ကိုကြောက်တဲ့လူဒီနေ့ကျွန်တော်ဘောအပြောင်းလဲစီတဲ့ယေရှုအကြောင်းကိုလူတွေကိုကျွန်တော်ပြောတာဆိုရင်အဲ့ဒီခရိုင်ကနောက်တစ်ခါလဲလာပြောပါအောင်နဲ့ဟာလေလုယာကြိုက်တယ်လို့ဟောပါလေဟာလေလုယာ praise the lord amen အဲ့ဒါဒီနေ့ကျွန်တော်ပြောချင်တာချစ်စွာသောညီကောင်မောင်တို့မတော်ဘုရားသခင်ကသူ့အသင်းတော်ကိုဂရုစိုက်တဲ့အသင်းတော်ဘုရားသခင်ဖြစ်တယ် amen သူ့အသွေးနဲ့ဝယ်ထားတဲ့ตุ๊อะเต่นเนี่ยเวทาได้จินโรุตะหยอกสีไดงาพะยาเยอะเถนดอဖြစ်တယ်จินโรุตะหยอกสีไดงูตุ๊ตะอาตันโบทาดาဖြစ်တယ်ตาမျက်နိုးดาဖြစ်တယ်ตะหยอกဒီအသင်းတော်3နှစ်မကောက်နောက်နှစ်ပေါင်းများစွာခရစ်တော်ရဲ့နိုင်ငံတော်ခြေတွေ့ဆက်လက်ခြေတက်မဲ့အသင်းတော်ဖြစ်တယ်ဆက်လက်အောင်လန်တွင်တူမဲ့အသင်းတော်ဖြစ်တယ် praise the lord praise the lord ตะหยอกจินโรဒီနေ့အားပြချင်တာတကယ်စုတောင်းတော်အသင်းတော်ဖြစ်ဖို့ဘုရားသခင်ကောင်းချီးပေးပါစေဟုတ်ပါလေအမေရိကန်မှာအလုပ်များကြတယ်ဒါပေမဲ့အချိန်ပေးပြီးတော့တကားတကားစူတောင်းဖို့အချိန်ဆိုတော့တီးတက်လာတာမဟုတ်ဘူးတရက်တရက်ရတဲ့24နာရီကနေကူပေးတယ်လို့ရပါအာမင်မာဘူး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 မဲလို့မင်းဆိုဘယ်တော့မှအားမမဟုတ်ဘူးမာဘူးမာဘူးတဲ့ကြားရနေ24နာရီမှာတနာရီကူတော့တပြေမလားအာမင်မာဘူးအလောက်ကနေခေါ်တယ်တာပဲပြောနေပြီစေဘာလဲကောင်းကင်ကခေါ်တာကိုမချဘူးလားကုမ္ပဏီကခေါ်တာပဲချတတ်တယ်လားဟာလေလုယာတယောက်ယောက်တော့သူ့ကိုဘုရားသခင်စကားပြောပါစေအာမင်တချို့ကကုမ္ပဏီကခေါ်တာပဲချတတ်တယ်ကောင်းကင်ကငါသားစုတောင်းပါငါသမီးဒူးထောက်ဆန်းပါအချင်းပေးစမ်းပါလက်မြောက်ပြောပြောကိုချီးပွမ်းစမ်းပါရှူတဲ့အတန်ကိုကျွန်တော်မချဘူးလားအာမင်အာမင်အလုံးတော့လုပ်ရမယ်ဘောလို့ကလည်းပြောတယ်အလုံးလုံးမလုပ်တဲ့လူကိုတမင်းမချွေးနဲ့လို့ပြောတယ်အလုံးတော့လုပ်ရပါလိမ့်မယ်ဒုတ်တော်အလုံးထက်တာပြီးအရေးကြီးသောအရာကကျွန်တော်ချီးမွမ်းခြင်းဖြစ်တယ်အာမင်ကျွန်တော်ကိုကွယ်ခြင်းဖြစ်တယ်ကျွန်တော်ရဲ့ဆုတောင်းခြင်းဖြစ်တယ်ဖျားသခင်နဲ့တူကိုတိုင်ကိုကြထီတွေ့ခြင်းဖြစ်တယ်Hallelujah. ဟောသူများကြီးဆုတောင်းပေးတာလဲကောင်းပါလေ။သူတချို့လူတွေတအားဆုတောင်းပြင်းနေတော့လူတကာကိုဆုတောင်းပေးပါနော်။ဆုတောင်းပေးပါနော်။ဆုတောင်းပေးပါနော်။လူတကာကိုတော့ဆုတောင်းခိုင်းရင် तू ကိုယ်တိုင်ကြတော့မတောင်းဘူး။ဖယားတကယ်လူချင်းနဲ့ခင်များကိုယ်တိုင်နှလုံးတောင်းလာတွန်းလောင်တာဖယားတကယ်ကြားချင်တာဖြစ်တယ်။ခင်များကိုယ်တိုင်ကြီးကွဲဆိုဦးအဖပျောက်တော့သားကလာပြော။ဦးအဖကိုတော့ရှိမှကျွန်တော်မားပါလေ။အဖရဲ့သားရမခံတိုက်တော့ပါကျွန်တယောက်လို့တကယ်ကြည်ကွဲစွာခင်မရဲ့ပြောတာကိုကြားခြင်းနဲ့ကောင်းခင်အဖဖြစ်တယ်အာမင်အာမင်သူများခင်မတို့တောင်းပေးတာဘုရားကကြားခြင်းတယ်လို့ခင်မကိုယ်တိုင်ဘုရားကိုဖက်တာသူလိုခြင်းတာဖြစ်တယ်အာမင်အာမင်အာမင်နောင်တစိတ်နဲ့ကိုတော့ကိုဖက်တာဘုရားကိုတကယ်အားကိုးခြင်းနဲ့စင်းနဲ့ဖက်တာသူကြားခြင်းတာဖြစ်တယ်အဲ့ဒီခင်ဗျာဆုတောင်းခြင်းအပြင်သူ့အတင်းတော့သူတိဆောက်ကောင်းမှာဖြစ်တယ်။အာမင်။မယုံရင်စမ်းကြည့်။ဒီကနေ့ဒီနေ့ကနေ့စဒီ၃နှစ်ဒီ၃နှစ်မြောက်တဲ့နေ့ကနေ့ထိုးချပါစေတကုတ်တကုတ်။ကျွန်မဒီနေ့ကနေ့စပြီးတော့ဆုတောင်းရင်အရှင်ယူတဲ့အနေနဲ့10မိနစ်ကနေ့စမယ်လား။15မိနစ်ကောင်းကောင်းတောင်းမယ်။နာယီဝက်တိုးမယ်။အနောက်ဆုံးတနာယီနောက်ဆုံးသူနိုင်ရင်တနာယီကြီးတော့တောင်းကြည့်စမ်းလူတိုင်းတောင်းစမ်းအတင်းတော်မှာရှိတဲ့အလုံးမရတဲ့လူတွေအတွက်တောင်းပေးစမ်းအာမင်အတင်းတော်တော်ဖရာသခင်နဲ့ဝေးတဲ့လူတွေအတွက်တကယ်ကိုစားပြုဆုတောင်းပေးစမ်းဒီအတင်းတော်တာထူချာလာမှာဖြစ်တယ်အာမင်အာမင်ဟိုးဒီအတင်းတော်မှာဆေဘူးတဘူးမမန်မဲနဲ့ခူးနေတဲ့လူတွေအာမင်နောင်တရလာဖို့ဆုတောင်းပေးပါဟာလေလုယာသူတို့တပြားကြီးကောင်းကြီးတကားဖွင့်ပေးလာမှာဖြစ်တယ်။သူတို့လည်းတစ္ဆာရှိလာမယ်ဘုရားခင်လည်းသာ၍ကောင်းကြီးပေးလာမှာဖြစ်တယ်။အ
အသင်းတော်လည်းသာရွေးအလုပ်လုပ်လာနိုင်မှာဖြစ်တယ် Praise the Lord Amen ဆုတောင်းလာဒီ3နှစ်မြောက်တော့အိုး3နှစ်မြောက်လို့ကာတော့လုံနေကြလို့တာမျိုးမဟုတ်ရပါဘူးဒီနေ့ကနေငါဆုတောင်းမယ်ဟုတ်တယ်ငါဒီလောက်တောင်ဆုမတောင်းခဲ့တာဆောင်မှာဘုရားသခင်3နှစ်လုံးလုံးပို့ဆောင်ခဲ့ရတယ်ဆိုငါဒီနေ့ပြတ်ပြတ်သားသားဆုတောင်းတော်မယ် Hallelujah ခရစ်တော်ရဲ့နိုင်ငံတော်ကြီးတည်ဆောက်တဲ့နေရာမှာဆုတောင်းခြင်းနဲ့ငါလည်းပါဝင်မယ် Hey Praise the Lord. Amen. Amen. တချို့လူတွေကသူများဆုတောင်းပေးတာကိုအာကိုပြီးတော့အသာလေးညှိမ့်ခြင်းလောကကြီးမှာညှိမ့်လို့မရဘူးခင်ဗျညှိမ့်လို့မရဘူးငါတို့ခရီးမပြေးသေးဘူးပန်းတိုင်မရောက်သေးဘူးအပြေးလမ်းမှာအပြေးပြိုင်တဲ့လူတွေကစိန်ခံခြင်းရတော့ဒီကောင်ကလိမ့်နေယုံအပြေးတန်းအပြေးပြိုင်တဲ့လူပဲဖြစ်မယ်ယုံကအဲပြီးပြီးတော့အာဒီလက်ရကောငါ့ကိုဘယ်တော့မှမမြင်ပါဘူးကွာလက်ကျဟိုအဝေးကြီးမှာလက်ကကြံခဲ့သူကငါတရေးအိတ်လိုက်မှာအိတ်လေအိတ်ရောလက်ကကရကရကရနဲ့ရှောက်လာရင်လည်းနောက်ဆုံးပန်းနိုင်ဝင်သွားတယ်ယုံကအိတ်ပြောင်းတယ်သူတို့ဟာငါတကယ်ချင်းပဲဟိုမှာပန်းနိုင်ဟေးမောင်ယုံငါရောက်ပြီငါရောက်ပြီဆိုတော့အနည်းဆုံးလက်ကတော့မှပန်းဝင်သွားတယ်ဇွဲလုံးတော့မလျှော့တဲ့တကြောင်ဒီနေ့လာတဲ့ခရီးရန်နေဇွဲလုံးလာမလျှော့တဲ့ခရီးရန်ဖြစ်ပါစေ။ဇိန်ခံတဲ့ခရီးရန်မှာဖြစ်ပါစို့နဲ့။လောကခီးပြုတ်နေတော့ဖြစ်တယ်။ပြီးလမ်းမှာကျတော့ပြီးနေစေဇိန်ခံလို့မရသေးဘူး။အရေးပြည့်ရင်လည်းဆုတောင်းဖို့အကျိုးစားပါဘူး။တားမောရင်လည်းဆုတောင်းဖို့အကျိုးစားပါဘူး။ကိုယ့်ကိုယ်ကိုအလေးအကျင့်လုပ်ရအောင်။အာမင်။ကိုယ့်ကိုယ်ကိုအလေးအကျင့်လုပ်တယ်ဆိုတကယ်မှန်တယ်။ဒီကုခန္ဓာအလေးအကျင့်ပေးရတယ်နော်။ဒီတိုင်းမရဘူး။လေ့ကျင့်ရင်လေ့ကျင့်တယ်လို့သူကလုပ်သွားတာဒီကွာ။ကျွန်တော်ကလေ exercise လုပ်တာတားပြင်းနေလို့ကျွန်တော်မြို့သမီးကခဏခဏခင်ဗျားပိုက်တော်ထွက်လာပြီ exercise လုပ်ပါဆန်ပြပါရဲ့လို့အချိန်ချင်းလာပြောတယ်ကျွန်တော်လည်းဟုတ်ကဲ့ပါဟုတ်ကဲ့ပါသူ့ကိုနားထောင်တယ်လို့လည်းတခါမှတော့မငင်ပါဘူးညင်ရင်လည်းမကောင်းတော့ဘူးဆိုတော့ဟုတ်ကဲ့ပါတခါလည်းသာကျွန်တော်မလုပ်နောက်တစ်ခေါက်လည်းမလုပ်ဟုတ်လားသူကပြောတယ်လူတကာကလည်းသူ့ပြောသူ့ကိုတော့ငါလက်မြောက်ပြီ exercise ပဲလုပ်ပဲခိုင်ခိုင်မလုပ်ချင်ဘူးလက်မြောက်ပြီအဲ့မဲ့ဒီတစ်ခေါက်တော့ကျွန်တော်ချိုးစားဖို့ကျွန်တော်စိတ်ဆုံးတာအပြင်းပြီးတော့ရောက်လာတာဟာဒီတစ်ခေါက်သူမနစ်တိုင်းခုံပြီးကြကျွန်တော်သူ့နာမတားခေါင်းနေပထမတော့ကျွန်တော်မျိုးသမီးနဲ့ကျွန်တော်ခေါင်းတာအဲ့အခါ60ခုံကိုတတော်နဲ့60လောက်ခေါင်းပြီးအဲ့လေမရဖြစ်လို့လားဆိုတပြည့်ပြည့်အချိန်ရတာကိုဆိုအခါတရားအေးစေးစခုံးလာကြပြီအာမင်အဲ့ကျွန်တော်မျိုးသမီးရတာကိုပြောလိုက်သူ့အဖေနဲ့ခေါင်းတဲ့အခါကျမနဲ့အသာလေးတရားခေါင်းနေတယ်သူလည်းတလိုက်ခေတ္တရကနေစတရားဆိုသူမခေတော့ဘူးမခုံခင်တုန်းကတော့တအားခက်ခဲတယ်အခု၄၅ရက်လောက်ရှိပြီကျွန်တော်တရားခုံလာတာအချင်းရတယ်လို့မခုံရင်တောင်မှမနေတတ်တော့တယ်လို့ဆိုတော့ဒီကုခန္ဓာပါလေကုအချင်းလို့ရင်လုတ်တယ်လို့ပဲအာမင်ခင်ဗျာငါခန္ဓာ6နာရီလောက်အိတ်လို့လေငါအိတ်ကြီးမဝလို့အချင်းလို့ရင်ခင်ဗျာဘယ်တော့မှအိတ်ကြီးဝမှာမဟုတ်ဘူး3နာရီဟစ်တလာခေတုန်းကပြောတယ်ဟစ်တလာအောင်မြင်မဲ့လို့ဆိုရင်3နာရီနဲ့အိတ်ကြီးဝရမှာတဲ့ဟစ်တလာခေတုန်းကဟစ်တလာရဲ့မှတ်ချက်အခုကျွန်တော်က4နာရီလောက်လဲအဲ့လိုလဲမဟုတ်သေးဘူး9နာရီလဲမဟုတ်ချင်သေးဘူး6နာရီလဲမဟုတ်ချင်ဘူးတဲ့တကူရဲ့စိတ်အထင်ဒါကူခန္ဓာကိုကျွန်တော်အလေးချင်လို့ရအောင်ငါမောပြီမဲ့ဆူတောင်းမယ်အာမင်ဟာလေလုယာငါချင်ယူမယ်ငါဘုရားနဲ့စကားပြောမယ်ငါပြစ်ကူဝင်ချတောင်းပါမယ်ဒီနေ့ဘုရားသခင်ငါ့ဘောမှာပြုတ်တဲ့ကောင်းကြီးတွေကွဲကာခဲ့တာတွေရှူတဲ့အလေးတွေတောက်တဲ့ရည်တွေချမ်းမာခြင်းတွေကိုယ်လေးငါတီတို့လှူရှားနိုင်တာတွေဘုရားရဲ့ကြီးစုတော့ငါချီးမွမ်းမယ်ဆိုတော့လေ့ကျင့်ရှုစားတောင်းကြည့်ပါဒီ3နှစ်မြောက်ကြီးစုတော့ချီးမွမ်းခြင်းတာဒီနေ့ကျွန်တော်ပထမဆုံးဝိညာဉ်တော်ရဲ့ဖွင့်ပြချက်ကြကျွန်တော်ဟောတာဒီရှုတောင်းခြင်းဖြစ်တယ်အာမင်ကျွန်တော်တို့ရန်ကုန် Full Aspect Assembly တကယ်ရှုတောင်းခဲ့တဲ့အတင်းတော်ဖြစ်တဲ့အတွက်ကြောင့်ကြီးစုတော့ကြောက်ဝါကြောပြောတော့မဟုတ်ဘူးဒီနေ့ထီတော့သူများနဲ့ထူချတော့တဲ့မှာဖြစ်နေတယ်။အာမင်။အာမင်။လွန်ခဲ့တဲ့ပတ်ကဆွေ25တိန်ရတယ်။ဟိုပတ်ကဆွေ30။ဟိုတပတ်ကဆွေ16တိန်။ကျွန်တော်မရှိပြီပဲအလုံးဝမချအောင်။ကျွန်တော်ကိုနေ့တိုင်းစတနေ့ကနေ့နေ့ကျွန်တော်ဓာတ်ပုံပို့တယ်ရှိပြီ။ဟိုဘက်ခန်းဒီဘက်ခန်းအလူအပိ။အပိအညတ်ထိုင်နေလူရအောင်လက်မြောက်တာကျွန်တော်တွေ့တယ်ဖျောက်ချွန်ကျွန်တော်ရဲ့ယူပါရုံကကျွန်တော်နေတဲ့အတင်းတော်ဒီတကယ်ကူးကွယ်တော့အတင်းတော်ဖြစ်ရမယ်အာမင်ကျွန်တော်ရှိတဲ့နေရာဒီတကယ်ချီးမွမ်းတော့အတင်းတော်ဖြစ်ရမယ်အာမင်က
ကျွန်တော်ရဲ့နေတဲ့တင်တော်ဒီတကယ်ဆုတောင်းတော့တင်တော်ဖြစ်ရမယ်အာမင်ကျွန်တော်နေတဲ့တင်တော်ဒီတကယ်ပေးကမ်းတော့တင်တော်ဖြစ်ရမယ်အာမင်ကျွန်တော်နေတဲ့တင်တော်တကယ်ဧဝံဂေလိတကယ်လှုပ်တော့တင်တော်ဖြစ်ရမယ်ကျွန်တော်နေတဲ့တင်တော်ဒီတကယ်ဟိုပေးကမ်းတဲ့အတင်းတော်ဖြစ်ရမယ်အာမင်ဆိုပြီးတော့ဒီရည်ဝဲချက်တွေပေါ်မှာဒီယက်တီချက်တွေနဲ့ကျွန်တော်စောက်တည်ထားတဲ့အတင်းတော်ဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ဒီနေ့ပါပြောချင်တယ်ဆိုတော့ဒီနေ့ဒီမှာလာတဲ့ညကုန်ဒီ3နှစ်မြောက်မှာတကယ်စက်ကပါကျေးဇူးတော်တက်တက်ပဲချီးမွမ်းတာမဟုတ်ဘူးအတိတ်တော်စက်ကချင်းတစ်ခုနဲ့ကျွန်တော်စိန်ခေါ်ချင်တာဖြစ်တယ်တကယ်ဆုတောင်းပါတကယ်ဆုတောင်းတဲ့လူလေလွတ်မြောက်လာတယ်တိလားမုံတီချင်းဒီဟန်ဆောင်ချင်းဒီဟွာကျော်ချင်းဒီအရှက်ဒီအကြောက်ဒီဟောရုံမတန်ပြစီလွင့်စင်သွားတာဖြစ်တယ်ဘာဖြစ်လို့လဲဖျားမျက်မှောက်တော်ခံစားလာတဲ့ခါမှာအာမင်တန်ရှင်းတဲ့စိတ်တွေဝင်လာမယ်။ကြည်လင်တဲ့စိတ်တွေဝင်ခွန်လွတ်နိုင်တဲ့ခွန်နာချစ်နိုင်တဲ့ခွန်နာအာမင်။ရှောင်ကြည်နိုင်တဲ့ခွန်နာဘုရားသခင်အတွက်တတိရှိရှိချီးလန်းနိုင်တဲ့တတိတွေဝင်လာမှာဖြစ်တယ်။အာမင်။ကျွန်တော်တို့ဒီနေ့တာမန်အသင်းတော်အနေနဲ့ယက်တည်ခြင်းနဲ့အသင်းတော်ရှိရဘာသိပဲရှိမလဲ။ဒီနေ့တာမန်အသင်းတော်တဲ့ကြော်တော်အသင်းတော်ဖြစ်ဖို့ရာအားလုံးဆုတောင်းဖို့ရာ။အားလုံးနှလုံးသွင်းလောင်းရမှာဖြစ်တယ်။ဟာလေလုယာ။တာမန်အသင်းတော်တာမန်တည်ရှိတဲ့အသင်းတော်ဟာနီကြော်ပြီးပြန်တမ်းတဲ့အသင်းတော်ဖြစ်ဖို့ဘုရားခင်ကောင်းချီးပေးပါစေ။သူ့ဘုန်းတော်အတွက် hallelujah hallelujah praise the lord ကျွန်တော်ခုနကတကယ်ဆုတောင်းတဲ့အခါမှာဘုရားမျက်မှောက်တော်ကြာလာပြီးတော့ကျွန်တော်မျက်ရည်တွေကြာလာတယ်။ဘုရားမျက်တာသာခံစားလာတယ်။မချစ်နိုင်တဲ့လူမရှိတော့ဘူး။ခွန်မလွတ်နိုင်တဲ့လူမရှိတော့ဘူး။စိတ်ထားသာချီးလင်းလာတယ်။အာမင်မုံတိဘဟုကောက်တဲ့စိတ်တွေမရှိတော့ဘူးအကျံကောက်မရှိတော့ဘူးအကျွတ်အကျံကောက်ပြီးတလူလို့ねအနောက်မှာအကောက်ရှိတတ်တယ်မလားအဲ့ဒီအကောက်ကြီးဖြောင်းသွားတယ်ဘုရားရဲ့မျက်မှောက်တော်မှာအာမင်ဟာလေလုယာကျွန်တော်ပြောရင်ခင်ဗျာအကောက်ရှိနေသေးတယ်ဆိုရင်ဘုရားမျက်မှောက်တော်တန်ရှင်းတဲ့ဘုရားမျက်မှောက်တော်ခံစားတဲ့တော့မခံစားသေးလို့ပဲခင်ဗျာတကယ်ဘုရားရဲ့မျက်မှောက်တော်ခံစားတဲ့ကောင်အဲ့ဒီအကောက်ကလေးကပြဖြောင်းသွားတယ်အကောက်ရှိခဲ့မိတာတော့မခင်ဗျာတားအောင်တားရမှာဖြစ်တယ်သူများကမပြောရင်တော့မကွန့်နဲ့ကိုနောက်တားရမှာဖြစ်တယ်။အာမင်။ဆောက်။အဲ့ဒီလိုအချီးနီမျိုးရောက်နေဒီဆုတောင်းပါ။အဲ့လိုဆုတောင်းနေပြီဘုရားမျက်မှောက်တော်ခံတယ်။ချစ်တတ်လာမယ်။ခွန်လွတ်တတ်လာမယ်။ဒါရင်မကမယ်။ဘေးကန်းစွန့်ကျဲရင်ချင်းပါလေ။ထိတ်တန်းကနေပေးရတာမှာဖြစ်တယ်။ဟေးဆယ်ဘုသဘုပေးကြပါပြောစရာတော့မလိုတော့ဘူး။ဆယ်ဘုသဘုမကပေးချင်တဲ့လူတွေဖြစ်လာမယ်။အာမင်။ Praise the Lord. အာမင်။ဒီနေ့ကျွန်တော်ခဏခဏပြောလို့ကျွန်တော်ဆုတောင်းတယ်။ဘုရားမျက်မှောက်တော်ခံစားတယ်ကျွန်တော်တားရကြောတော်သူဖြစ်လာတယ်။ကျွန်တော်ဆေဘုတ်တဘုတ်ပေးတယ်။ဆေဘုတ်နဘုတ်ပေးတယ်။အဲ့ဒီဆေဘုတ်နဘုတ်ပေးပြီးရင်ကျွန်တော်အိတ်ကထဲမှာရှိသေးတယ်ဆိုရင်အလူငွေတစ်ခါလာတိုင်းအနည်းဆုံးအရွက်တစ်ချီဆုံးတထောင်ထဲတယ်။စိတ်ထဲမှာနှိုးဆော်လာပြီးဆိုရင်တင်ကနန်ထိပ်ပေးတယ်။စိတ်ထဲမှာထပ်နှိုးဆော်လာဆိုရင်မရှိတာတောင်မှချီးပြီးတော့ပေးတယ်။ဒီနေ့ထိဘုရားကကျွန်တော်ကိုမမေ့ထားဘူး။ပေးကန်းချင်းဒီကြီးမဆုံးတော့မျိုးစီဖြစ်တယ်။ဘာဖြစ်လို့ကျွန်တော်ပြင်းနိုင်လဲ။ဖျားမျက်မှောက်တော့ခံစားတဲ့ခါမှပြင်းရတာဖြစ်တယ်။အာမင်။စိတ်နှလုံးကြည်လင်တဲ့ခါမှပြင်းရတာဖြစ်တယ်။ချစ်တတ်တဲ့ခါမှပြင်းရတာဖြစ်တယ်။မချစ်တတ်တဲ့လူကကိုချင်းစာစိတ်တော့မရှိဘူးပဲ။ချစ်တတ်တဲ့ခါမှကိုစားတာတက်တော့မှပြင်းချင်တဲ့စိတ်ရှိလာမှဖြစ်တယ်။အာမင်။ Praise the Lord. အာမင်။ Hallelujah. အာမင်။ Amen. So ကျွန်တော်ပြီးတယ်ဒီနေ့တင်းတော့ကျွန်တော်ကားတရှိဝဲတယ်ဘုရားကြောင့်အတိတ်ဝဲပြီဆိုရင်ကျွန်တော်ကားပြေးလိုက်ပဲဘာလို့မပြေးရင်လည်းမရှိတော့မတတ်နိုင်တော့ပြေးအရင်တော့လည်းပြေးတယ်အခုကားနစီးပြီဒါပေမဲ့ဒီအခုတခေါက်သူတို့ကားဝဲပြန်ဝဲပြေးတယ်လွန်ခဲ့တဲ့3လကအဲ့ဒီကားအတိတ်ကို3လပဲကျွန်တော်ရှိသေးတယ်ဒီလခါနေဘုရားကြောင့်ပေါ်ထက်ဝဲဖို့လို့သိန်း900လို့အတင်းတော့မသိန်း900ပဲရှိတယ်ဆိုတော့ကျွန်တော်ကားပြန်ပြေးလိုက်ပြန်လာခါနေတရက်လုံးမှာကားပြန်ပြေးလိုက်ရအပေါ်ထက်လည်းရသွားတယ်ဆန်ဒေးစကူလ်အတွက်ယုံခံအတွက်ရသွားပြီကျွန်တော်ကားပြန်ပါဒါပေမဲ့ကျွန်တော်ပြောတယ်ကားရှိပြီးတော့ဘုရားခင်ပေးခိုင်းတာကိုမပေးပေးပဲနဲ့စိတ်လေးနေတာတဲ့ကားကိုဘလုတ်ပစ်လိုက်တာကျွန်တော်စိတ်ထဲမှာပြောလာတာဖြစ်တယ်အာမင်ဘုရားခင်လှုပ်စီခြင်းတဲ့အလုပ်တခုကျွန်တော်လှုပ်မိတယ်လို့ကျွန်တော်ခံစားလိုက်တာဖြစ်တယ်ကျွန်တော်ပေးတယ်ဒီနေ့ကျွန်တော်အတင်းသားတွေကျွန်တော်နောက်မှလိုက်တာလေကျွန်တော်အတင်းသားတွေရေရောစောပေးကမ်းလို့တင်းသားတွေဖြစ်တယ်ဘယ်လောက်မှကျွန်တော်တို့တင်းတော်မှာကားပိုင်တဲ့လူတယောက်မှမရှိဘူးအတင်းတော်မှာအင်ချီ650ရှိပြီမယ်ကားသစီးမှပိုင်တဲ့လူမရှိဘူးကျွန်တော်ပဲကားပိုင်တာအဲ့ဒါတော့အခုပါသွားဘူးဒါပေမဲ့အလူငွေ25တင်ရတယ် Praise the Lord Amen ကျွန်တ
ျွန်တော်မေးတယ်ဒီလောက်အလူငွေရတာဘယ်သူကြီးအများဆုံးထက်လဲပြောစမ်းနာမည်စင်းအီးမေးလ်ထဲမှာကျွန်တော်မေးသူကချက်ချင်းပြောတယ်ဟိုတယောက်က 38,000 ထည့်တယ်တဲ့ချောက်ကုန်တယ်တယောက်ကအဲ့ဒါအများဆုံးနဲ့ချန်နာတွေအကုန်လုံးဟိုလူကဒီလူကပေါင်းထည့်လိုက်ရတဲ့ကောင်မ25,000ပြီးသွားတာဖြစ်တယ် Praise the Lord လွန်ခဲ့တဲ့မတ်အပလာတုန်းကကျွန်တော် youth camp လုပ်တယ်30,000လို့တယ်ဆူတောင်းတယ်ဘယ်ကနေရမလဲမသိဘူးဝိုင်းပေးကြတယ်လူငယ်ရောက်630 900မှန်းထားတာ630လာတယ်အယောက်100ကယ်တင်ခြင်းရသွားတယ်အာမင်အပလာတကြံရွတ်တကြံရဲ့အတွင်မှာအဲ့ဒါပြင်နောက်တစ်ပတ်ကျရင် children camp လုပ်တယ်အယောက်400နောက်သာ390တောင်းတယ်ပြောကြတယ်တောင်းတယ်တောင်းတယ်တောင်းတယ်တသိန်းဆုံးပေးခိုင်းတယ်ဝိုင်းပေးကြတယ်ကလေးအယောက်400ကျော်လာတယ်129ယောက်ကယ်တင်ခြင်းရတယ်အယောက်60ကလေးတွေကအခြားသောဘာသာစကားပြောသွားတယ်38ယောက်ယင်းချင်းခံသွားတယ်ကလေး Praise the Lord Amen ဒီနေ့ကလေးတွေကအကျွေး30သိန်းကျန်သေးတယ်လို့ပြောတယ်ကျွန်တော်ပြောယုံကြည်ပါဘုရားခင်တတ်နိုင်တယ်ခဏအကျွေးကိုဆုတောင်းအောင်စသဖြင့်ကျွန်တော်ပြောချင်တာကျွန်တော်ဒီနေ့ပေးတယ်ယုံကြည်တယ်ကျွန်တော်ကောင်းဆောင်အနေနဲ့ပေးတဲ့အခါကျွန်တော်နောက်လိုက်တဲ့လိုက်လာတဲ့အတင်းသူတင်းသားတွေလည်းပေးလာတယ်လွန်ခဲ့တဲ့နေ့ကကျွန်တော်တစ်နှစ်လုံးအလူငွေဆယ်ဘူးတဘူးနဲ့အလူငွေအားလုံးပေါ့3,000 2,500ရတယ်။ဒါပေမဲ့ခုကကျွန်တော်ပြောကျွန်တော်တပတ်မှာအနည်းဆုံး350မရှိရင်ကျွန်တော်မီရှင်လုပ်ရမလဲပတ်နိုင်တော့။ဒီငွေဒီဘယ်နေလာလဲကျွန်တော်တောင်းနားမလဲတော့။ကလေးအယောက်60ကျွေးနေတယ်။ကျန်းစာကျောင်းသားတွေထောက်ပံ့နေရတယ်။အများကြီးကျွန်တော်လှုပ်လှုပ်တယ်။ဤဝင်ကလေးလှုပ်သွားတဲ့ကောင်တားဆင်းရတဲ့လူတွေအိမ်ဆောက်ပေးတယ်။စံသွားပေးတယ်။အဝတ်စားပေးတယ်။အဲ့ရနဲ့ခရစ်တော်ရဲ့မြတ်တာကိုပြောတယ်။ဟောလေဟောလေလက်တွေ့လဲလုပ်တယ်။ဘုရားခရစ်တော်ကတဲ့ချင်းနဲ့လာရလာတယ်။ဟာလေလုယာ။ဒီနေ့ကျွန်တော်ပြောချင်တာအသက်နိုင်ဆုံးအကောင်းဆုံးလူပဲကနေစူးစမ်းပြီးတော့အလုပ်နေတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ဒီအသင်းတော်လည်းပဲကျွန်တော်ပြောချင်တာ။ဘုရားသခင်အတွက်စံနမူနာယူထိုက်တဲ့အသင်းတော်ဖြစ်လို့ဘုရားခင်ကောင်းချီးပေးချင်တာဖြစ်တယ်။အာမင်။ဒါပေမဲ့ဒီရဲ့အဓိကအမှုတည်ချက်တာတယောက်စီတိုင်းစူတောင်းမှရမှာဖြစ်တယ်။တယောက်စီတိုင်းဘုရားမျက်မှောက်တော်ခံစားမှရမှာဖြစ်တယ်။အာမင်အိုးတာမန်ကန်ရှန်ကတင်းကိုနင်းနေလာပြီးတော့ဒီထိုင်ကုန်ဒီမှာထိုင်ပြီးတော့အဲ့တငိုင်းငိုင်းနဲ့ပြန်တဲ့အတင်းတော့နင်းလာပါမထူးခြားလာမှာမဟုတ်ဘူးအယောက်ရှိတိုင်းနှုတ်ထားဖို့လိုတယ်အယောက်ရှိတိုင်းတက်ကြွဖို့လိုတယ်အဲ့ဒီတက်ကြွဖို့ဘယ်ဆရာမှလည်းပြေးမနိုင်ဘူးခင်များကိုယ်လည်းဘုရားနဲ့တကယ်နဲ့နဖူးတွေ့ encounter with god ခင်များကိုယ်တိုင်ဒူးတော့ပြီးတော့ဘုရားကနဲ့နဖူးတွေ့ဆူတောင်းမှအဲ့ဒီနှုတ်ထားမှုအရာပါနူတာမှုဆိုအပြင်ကနေလာမှာပေါ့ခင်ဗျားထဲကနေတောက်လာရမှာဖြစ်တယ်ခင်ဗျားနူတာမှာခင်ဗျားမိသားစုနူတာမယ်ခင်ဗျားတို့မိသားစုနူတာမှာအတင်းတော်နူထလာမှာဖြစ်တယ်ဟာလေလုယာအကြောင်းတကယ်ဆုတောင်းတော်တင်တော်ဖြစ်လို့ဘုရားခင်ကောင်းချီးပေးပါစေအာမင်ဟာလေလုယာအကြောင်းဒီနေ့ကျွန်တော်ဒီတစ်ခါအတင်းတော်၃နှစ်မြောက်တဲ့အခါသမျှမှာဂျေဇုတော်ချီးမွမ်းအောင်၃နှစ်အဲ့ဒါထက်ပိုကြီးကြီးတာ၃နှစ်မြောက်ပြောဂျေဇုတော်ချီးမွမ်းခြင်းဇစ်အနေနဲ့စက္ကကျွန်တော်ဒီနေ့အနေစားပါတကယ်ဆူတောင်းတော့လို့ဖြစ်မယ်တကယ်ဒူးထောက်တော့လို့ဖြစ်မယ်ဖျားတကယ်ရှိမှကျွန်တော်နှလုံးသားတကယ်သွန်းလုံးတဲ့လူဖြစ်တော့မယ်ဖျားမျက်နှာတကယ်ရှာတဲ့လူဖြစ်တော့မယ်ဖျားတကယ်ကိုကျွန်တော်နဖူးတွေ့ချင်တယ်ဖျားတကယ်စရနေပေါ်ပါချင်းမရမချင်းကျွန်တော်ဆူတောင်းမယ်မုံတီချင်းဒီတဝန်တူချင်းဒီမနာလူချင်းဒီဟန်ဆောင်ချင်းဒီအညူထားတာဒီမကောင်းမချင်းကဆူတောင်းမယ်လောဝကနေကနေကတော့ခွန်းလို့တကယ်လို့အဲ့ဒီခွန်းလို့ချင်းကကျွန်တော်စရနေတစင်မစီချင်းချင်းလွတ်လွတ်ချင်းမရှိမချင်းငါဆူတောင်းမယ်ဝိညာဉ်ရမှာတကယ်ထူပေါင်းမှုရအောင်ငါဆူတောင်းမယ်ဆိုဆုံးဖြတ်ချက်တင်နေဖျားရကနိုင်ငံတော်တည်ဆောက်ဖို့တခါစက်ကကြရအောင်အာမင်အာမင်ဟာလေလုယာပရိစ်သလော့ကျွန်တော်တို့ဒီနေ့သုံးနှစ်မြောက်ချီးမွမ်းခြင်းပွဲတော်လုပ်တာကတမိုင်းအသစ်တင်တော်နေ့ဖြစ်ရလိမ့်မယ်အာမင်စာမျက်နှာသစ်ရည်တော်နေ့ဖြစ်ရမယ်အဲ့တော့အသင်းတော်တစ်ခုလုံးတည်းအရင်မဟုတ်ခင်များကိုယ်တိုင်အရင်ကြီးမှအသင်းတော်တစ်ခုလုံးကြီးပြတာဖြစ်လိမ့်မယ်အဲ့ဒါပါလေပမိုင်းရဲ့အရှင်ဖြစ်တဲ့ကိုရော်နဲ့နဖူးတွေ့အောင်ငါဆုတောင်းမယ်အချင်းယူမယ်ဆိုတဲ့ဆုံးဖြတ်ခြင်းနဲ့ဆက်ကကြရအောင်ဟာလေလုယာဒီနေ့ရန်ကုန် focus ပါဘယ်ပြရားခင်ကောင်းကြီးပြတိုးတဲ့နေအချမ်းမဟုတ်ဆုတောင်းခဲ့လို့ကျွန်တော်လုပ်တာမဟုတ်ဘုရားလုပ်တာဆုတကယ်တောင်းတဲ့ကောင်မှာဘုရားလက်တော်မြင်ရမှာဖြစ်တယ်ဆုမတောင်းရင်လူကျူစားမှုနဲ့ဘလောက်မှမအောင်မြင်နိုင်ဘူးဆုတောင်းတဲ့အခါမှာခင်ဗျားမလုံနိုင်တဲ့အရာဘုရားသခင်လုံသွားတာလည်းတွေ့မြင်ရမှာဖြစ်တယ်အားလုံးမတည့်ရရအောင်အားလုံးမတည့်ရရအောင်လက်မြောက်ရအောင်ဆုတောင်းရအောင်ကိုကိုတခါတည်းဆက်ကပ်ရအောင်
လက်မြောက်ပါမျက်စိမိပါဘုရားရှိမှတကိုးကြီးတော့ဘုရားသခင်ရှိမှအသက်ရှင်တော့ဘုရားသခင်ရှိမှခင်မ ्या ကိုပိုင်တော့ဘုရားသခင်ရှိမှခင်မ ्या ကိုသွေးတော်နဲ့ရွေးတဲ့ဘုရားသခင်ရှိမှလက်မြောက်ပြီးတော့ကိုရောကိုချီးမွမ်းပါစက်ကတ်ပါကိုရောဒီနေ့ကနေစပါ